นี่มาจเนาะ the heart of evangelism เนาะเอวินเกลีหลุ่่่งเจอิเอวินเกลีนี่လုံးသားบ่เนาะที่ยาขောင်းเส้นเนี่ยจเนาะนุกกระบတ်တော့วินงาเจมาเลยโลกนี้มาတော့อะคูနိုင်ငံเนี่ยတော့อินปาราดิโกเฉ่ถွေနေจาบิเนพุขะเนษาเยไอ้บတ်บ่ တန်ကြီးလာကအနှက်ပြန်တယ်။နောင်ဆုံးသောနေရက်မှာဘာဖြစ်မလဲဆိုလို့ရှိရင်ကြောက်ကြောက်နေ sorry တန်နဲ့တန်နဲ့တရွတ်နဲ့ကဘာဖြစ်မလဲဆိုတော့ရောပြီးလာမယ်လို့ပြောတယ်။တန်နဲ့တရွတ်နဲ့အရင်တော့ကတော့နေပုတ်ကနေစာမတ်တဲ့အိမ်မကြီးကရုပ်တူကြီးခေါင်းကိုတော့ရွှေလို့ခေါ်တယ်။ရင်ဘတ်နဲ့လက်နှစ်ဖက်ကိုတော့ငွေလို့ခေါ်တယ် 1 byte เนี่ยปอนนะภะกูรึจีวาลูกขอได้だแม6ล็อกก็တော့ตันဖြစ်တယ်อ่ะนี่2ခုดิชွေดิบาบุหลงกูပြောดาบาบุหลงปีละนอกมากะบ่ามาเบอินพาราโปลาเลยสรุปงวยอินพาราโปลาได้พาร์เชียอินพารามีโดพาร์เชียลูกขอตติยาอินพายาก็တော့กรีคอินพาราอเล็กซานเดอร์เดกรีคไอ้นี่ก็นี่บินอกซုံးโปลาได้จานสาเดิมมาရှိတယ်นอกซုံးอินพาราก็တော့ยောမอินพารา อย่างยอมาလက်ထက်မှာเยชูคริสต์ကိုมွေးปွားแก่အမေယောမားရဲ့တက်တန်းကကျွန်တော်ရဲ့ဒီဘက်ခေတ်အထိကိုကြာแก่သူရဲ့အရှိယောမားပေါ့ what rom လို့ပြောတယ်အနောက်ယောမားကတော့ AD 300ကြောခရေက꽽ပျောက်แก่ဒါပေမဲ့အရှိယောမား जा တော့နှစ်ပေါင်း1000ကြောတက်တန်းကြာแก่အရှိယောမားအဲ့ဒီကနေပြီးတော့နောက်ပိုင်းမှာ Islamic Empire ဖြစ်တယ် Ottoman Turkish Emperor. အ Ottoman Turkish Emperor ကတေ or, or cuarto, the book, men, ambition, ာ့သူတို့မမျှော်ကြည်လဲဆိုတော့နောက်ဆုံးတော့နေ့ရက်မှာသူတို့ပြောင်းပေါ်လာမယ်လို့သူတို့မျှော်ကြည်ထားတယ်။အဲ့တော့ the last emperor ကိုလည်းတချို့က Ottoman လိုမျိုးပဲ Emperor ပြောင်းပေါ်လာမယ် Middle East ကနေပေါ့။ဟောဒါအောတော့တချို့တော့မျှော်ကြည်မှုတွေအရှိအလေပိုင်းဒေတာမှသူတို့အဲ့လိုယုံနာကြတယ်။ဒါကတော့ကျွန်တော်တို့ရဲ့ကျမ်းစာနဲ့ပြောရင် Byzantine ခေတ်နဲ့လည်းပတ်သက်မှုရှိသွားတယ်။ အပြင်ရင်ခုနှစ်နှစ်မတိုင်ခင်တော့ဘေးအင်ပါရာတွေကအာကြီးလာမလို့ဆိုတော့နေပုခ္ခနေစာမှတ်တဲ့အိတ်မှတ်ကြီးပေါ့ဒီရုပ်တုကြီးရဲ့ခြေရောက်ကကြာတော့ဘာတွေ့ရလဲဆိုတော့တန်တပိုင်းသေရွတ်တပိုင်းရောထားတယ်တန်တပိုင်းသေရွတ်တပိုင်းအရင်တုန်းကတော့တန်ဆိုတာတော့ဒါသိတ်ကျင်းပြီလေဒါရောမှပြီးသွားပြီချင်းအင်ပါရာကအဲ့မဲ့နောက်ဆုံးရောထားတဲ့တန်တပိုင်းသေရွတ်တပိုင်းအဲ့ဒီရောထားတဲ့အင်ပါရာကဘာဖြစ်မလဲလို့ကျွန်တော်တို့ခြုံကြည့်လိုက်တဲ့အခါမှာ ရမာကပါစဒုတိယကပါစနဲ့ဆိုဗီယက်ပြည်တော်စုကြီးရဲ့တပ်တန်းကြီးကိုကျွန်တော်တောက်လျှောက်ကြည့်နေတော့ဒါဘာဖြစ်လာလဲဆိုတော့ကပါမှာတန်တစ်ပိုင်းတဲ့ွက်တပိုင်းဒီမိုကရေစီနိုင်ငံနဲ့ဒီမိုကရေစီနိုင်ငံနဲ့ကွန်မြူနစ်ဝါဒရဲ့အားပြိုင်မှုနှစ်ခုဖြစ်လာခဲ့တယ်အခုကျွန်တော်ဒီနောက်ဆုံးသောကာလရဲ့အားပြိုင်မှုဒီမိုကရေစီနဲ့ကွန်မြူနစ်ကအားပြိုင်မှုဖြစ်တယ်ဘာမတိုင်ခင်လဲဆိုတော့ ဘေးတန်ကြီးခုနှစ်နှစ်မတိုင်ခင် anti christ ရဲ့ emperor ကတော့ဒီ emperor နှစ်ခုကို respect ပေးမှာမဟုတ်ဘူး anti christ emperor မလာခင်ချိန်ဆောင်ကြီးမတိုင်ခင်မှာအကြီးလာမဲ့ emperor ကတော့ communique war ရင်ုံကတော့ soviet russia ရကြီးอ่ะအကြီးခဲ့တယ်ဒါမဲ့လဲသူလဲကြာသွားခဲ့တယ်မိမိဝင်သွားခဲ့တယ်သူရဲ့အရှိန်ဝါဘောင်းတွေ့ရလဲဆိုရင်အခုဒီတန်တပိုင်းတရွတ်တပိုင်းဆိုတာဘာတန်ပါလဲဆိုလို့ရှိရင် ကွန်မြူနီဝါရာဖြစ်တယ်တရုတ်ကတော့ဒီမိုကရေစီဖြစ်တယ်တရုတ်ဆိုတာရှုံလို့ပြောတာအဲ့တော့ရှုံတပိုင်းတန်တပိုင်းတန်ကဘာဖြစ်လို့လဲကြာရှိခံနေအခုအထိလဲကွန်မြူနီဝါရာကြီးကမကွယ်ပျောက်သွားဘူးရုရှားရဲ့ဆိုဗီယက်တီတောင်စုကြီးကဘာမှအရင်တုန်းကအားကြီးခဲ့တယ်လူတွေကိုကွန်မြူနီဝါရာထဲမှာမှိုင်းချခဲ့တယ်ဒါပေမဲ့လဲသူ့ရဲ့အချိန်အွာကြီးပြတ်တောက်ခဲ့ပြီမဲ့အခုရုရှားကြီးကမပြတ်တောက်သေးဘူးပူဆိုးတာကတရုတ် อีกกะปู่อเชิงជីล่ะละไอ้คู่ฉิมตะยုတ်နိုင်ငံရဲ့ပါဝါကပို့အเชิงជីล่ะတယ်အခုကတော့တန်တပိုင်ရှွန့်တပိုင်နှစ်ခုရဲ့အားပြိုင်မှုဒီနှစ်ခုယောနေတယ်အခုနောက်ဆုံးတော့ဒီနှစ်ခုယောနေတယ်ဒါကြောင့်လည်းအခုကเนาะကျွန်တော်တို့ကဘာမှာအခုကလဲသူတို့တွေမျိုးတွေတသိမ့်နေခစ်ပေါ့ကျွန်တော်တို့အခုကြုံနေရတဲ့ခေတ်ကကိုကတရုတ်ကလဲထိုင်ဝမ်ကိုသူကကြံသိမ့်ကျင်ပြီ နော်ဒီလက်တကန်းလေးပေါ့လက်တကန်းလေးပဲကျွန်တော်တို့မြန်မာနိုင်ငံရဲ့အရေးဆိုတာတော့ဒါတို့ကနံပါတ်1တို့ရဲ့ focus မဟုတ်ဘူးကမ္ဘာရဲ့ focus မဟုတ်အခုဒီထိုင်ဝမ်ကိုတင်ချင်ပြီထိုင်ဝမ်ကဒီမိုကရေစီအနောက်ကနေပြီးတော့ American က support လုပ်ထားနေတယ်တန်နဲ့တရွတ်နဲ့အားပြိုင်မှုနဲ့ယောနှောင်းနေတယ်တန်တစ်ပိုင်းတရွတ်တစ်ပိုင်းယောနေတယ်အင်ပါရာကြီးပေါက်နေတာအခုကဒီမိုကရေစီနဲ့ကွန်မြူနစ်ကဈာထဲမှာရှုပ်ထွေးမှုယောနှောင်းမှုတွေဖြစ်ပြနေတယ်ကာလာကြီးဖြစ်ပြတ် အထိပယ်ကမကြခင်မှာအဲ့ဒီရုပ်တူကြီးကိုဘသူဖျက်ဆီးပလိုက်လဲဆိုတော့လူလက်နဲ့မဟုတ်တဲ့ကြောက်ကဖျက်ဆီးပလိုက်တယ်တဲ့အဲ့ဒီကြောက်ကတော့ယေရှုခရစ်တော်ဖြစ်တယ်ထိုကြောက်ကတိုးပွားလာပြီးတော့မြေပြည်လုံးကိုပြည့်သွားတယ်အဲ့ဒါယေရှုရဲ့အင်ပါရာဖြစ်တယ်ယေရှုခရစ်တော်ကတော့ဒုတိယအချိန်ကြွလာတဲ့အခါမှာနှစ်ပေါင်းတစ်ထောင်ဒီမြေကြီးမှာအုပ်စိုးမယ်ယေရှုခရစ်တော်ရဲ့နိုင်ငံတော်မတိထောင်းခင်မှာအခုဒီအင်ပါရာရဲ့ရောနောရှုပ်ထွေးမှုတွေကိုတွေးရလိမ့်မယ် အခုလက်ရှိအခြေအနေဟာလေเนาะကဘာကြီးရတော့တမတ်တာရတော့တတိယကဘာစစ်အထီကိုဥတီလာတော့မလားလို့လူတွေကတော့ခံမှန်းနေကြတယ်เนาะအခုဒါပေမဲ့လေဟိုဒါကတော့ကျွန်တော်ရဲ့အပိုင်းတော့မဟုတ်ပါဘူးเนาะအမဂျန်စာရဲ့ပရိုဖက်ပျူချေအရာနိုင်ငံနေနေလည်းမပတ်သက်လို့မရအောင်ကျဲစာနိုင်ငံနေအကြောင်းကိုဟောထားတဲ့အတွက်ကျွန်တော်နိုင်ငံနေအကြောင်းထည့်ပြောခြင်းဖြစ်ပါတယ်အခုကเนาะအခုဒီဒီဘာလဲတောင်တရုတ်ပင်လယ်ရဲ့အထဲမှာလာပြီးတော့စစ်လေခြင်းနဲ့အရာတွေဘာတွေအလုံးဟာ ကျွန်တော်တို့ရဲ့ဒီနောက်ဆုံးသောကာလရဲ့ညရာကိုအွှေ့အပြောင်းကိုဖြစ်သွားမလားလို့ပေါ့နော်ကျွန်တော်တို့စမ်းစာစကားနဲ့ပြောရင်နောက်ဆုံးရဲ့နောက်ဆုံးသောကာလရဲ့ສະကလုံးပေါ့ဒါပေမဲ့လောကစကားနဲ့ပြောရင်လည်းတို့ကတတိယကဘာစစ်ဆိုပြီးတော့လူတွေကအဲ့လိုမျိုးအယုံကြည်ထားကြတာဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့အခုဒီကာလဟာနိုင်ငံကြီးဟာတို့မြေတွေတိမ့်မယ်တို့ရဲ့အင်ပါယာကိုချဲ့ထွင်မယ်တို့ရဲ့အရှိန်နဲ့ဝါရကြီးအောက်တဲကိုလူတွေယောက်လအောင်တို့လောက်တော့မယ် ဒီအားပြိုင်မှုတွေအထဲတဲမှာကျွန်တော်တို့သိဖို့ကဒါနောက်ဆုံးသောကာလကျွန်တော်တို့ကလဲခရစ်တော်ရဲ့အေဝင်ဂေလိတံခေါင်းကိုဟောဖို့လုံးဝမမေ့ဖို့အရေးအကြီးကြီးပါတယ်အေဝင်ဂေလိတံခေါင်းကိုဟောပြောခြင်းအဖြစ်ယေရှုခရစ်တော်ကဒီလိုတုံ့ပြန်တယ်ငါသည်ဖျားတခင်ဤဝိညာဉ်တော်အဖြစ်နတ်ဆိုးတွေကိုနှင်ထုတ်ဒီမှန်လေအကယ်စင်စစ်ဖျားတခင်ဤနိုင်ငံတော်တည်ခြင်းရောက်ပြီးကျွန်တော်တို့ဒီချိန်ကာလမှာကျွန်တော်တို့ကလဲ ဖျားတခင်ရဲ့နိုင်ငံတော်မှာကောင်းကျင်နိုင်ငံမှာလူဥယျမြားလာဖို့ကျွန်တော်အင်ုံတိခေါ်ရမယ်။ဒီကတော့စာရန်ရှိတဲ့ဒီကတော့စာရန်ရဲ့ဩစာအာနာလွှမ်းမိုးမှုရှိနေတယ်။ဒါပေမဲ့ကျွန်တော်တို့ကတော့ဝိညာဉ်နယ်ပယ်ထဲမှာကျွန်တော်တို့ကဖျားနိုင်ငံကိုပြန်တီထောင်ဝင်ရှိတယ်။ဒီမြကြီးဟာခရစ်တော်မရှိတဲ့အတွက်ဒီမြကြီးဟာလုံးဝ100% freedom ကိုခံစားရမှာမဟုတ်ဘူး။ ဒီငြိជី100%။ဘာလို့လဲဆိုတော့ king ရှိပဲနဲ့ kingdom မဖြစ်ဘူး။ဆိုတော့ king ဆိုတဲ့ယေရှုခရစ်တော်ကကျွန်တော်တို့ကျမ်းစာအရဗျာဒိတ်၁၆မှာဗျာဒိတ်၁၆เนี่ย20မှာအတ္တပေကယေရှုခရစ်တော်သည်ဒီငြိជីကိုကြွားလာပြီးအုပ်ဆိုးမှာကဘေးလံကြီး9နစ်ကုံသွားမှာ။အဲ့တော့ king တကယ်ကြွားမှာကဘေးလံကြီး9နစ်ကုံမှာ။ဒါဆိုရင် king မရှိပဲနဲ့ kingdom ဆိုတဲ့နိုင်ငံတော်မတီထောင်သေးဖြစ်တဲ့အတွက်ကျွန်တော်တို့အခုနေ့ရက်ကာလမှာ freedom လွတ်ချင်းမင်္ဂလာကောင်းကြီးမင်္ဂလာတကယ်ကိုစာနေရဲ့လက်အောက်ကလွတ်မြောက်နိုင်တာနိုင်ငံအလိုက်လွတ်မြောက်တာထက်သူက spiritual kingdom ကိုတီထောင်လို့ရတယ်အင်္ဂလိပ်တရားဟောမဲ့နှဆွနင်းထုတ်မဲ့အနာငိမ့်မဲ့ယေရှုအသွေးတော်ကြောင့်ပြောမဲ့အဲ့ဒီသူတွေဟာသူတို့ရှိတဲ့နေရာမှာ freedom ခံစားရတယ်အဲ့တော့ကျွန်တော်တို့ဟာလည်း တော်မာနေနေမြို့မာနေနေကောင်းကြီးမင်္ဂလာဖြစ်မဲ့လို့တရားဟောရာ28ကပြောတယ်အဲ့ဒါဘာလဲဆိုတော့ spiritual kingdom ဖြစ်တယ်ယေရှုဓိမေကြီးမချွတ်မချင်းဒီလောကကြီးက freedom မဖြစ်နိုင်ဘူးဒါကြောင့်ဘယ်နိုင်ငံမှာနေနေဒီနောက်ဆုံးကာလရဲ့사단마나ရဲ့ဖိအားတွေကနေတော့ဘူးမှလွတ်မှာမဟုတ်အဲ့မဲ့လွတ်နေတဲ့နေရာတနေရာတော့ရှိတယ်အဲ့ဒါကြတော့ ယေရှုကိုတကယ်ရထားပြီးအသွေးတော်နဲ့လွမ်းကျုံခြင်းခံရရတဲ့သူတွေ၊ဖျားရနဲ့ပဒိငင်ရှိတဲ့သူတွေ၊မျက်မောက်တော်တွေမှာရှိတဲ့သူတွေ၊တန်ရှင်းသောဝိညာဉ်တော်နဲ့သွားတဲ့သူတွေ၊ငါဒီပရောဖက်ကြီးဝိညာဉ်တော်ကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်ပြီးမှန်လေအကယ်စင်စစ်ဖျားရတဲ့နိုင်ငံတော်တီချိန်ရောက်ပြီးဒါဆိုရင်နိုင်ငံတော်တီထောင်တဲ့ပုံစံနှစ်မျိုးရှိတယ်။တစ်မျိုးကဝိညာဉ်တော်ရဲ့တကူနဲ့သွာလာတဲ့အခါမှာနိုင်ငံတော်တီထောင်တယ်။နောက်တစ်မျိုးကတော့ယေရှုကြွလာတဲ့အခါဒီမြကြီးကိုနိုင်ငံတော်တီထောင်တယ် ကျွန်တော်တို့ကယေရှုကြွလာမှတီထောင်မဲ့နိုင်ငံတော်တီထောင်မှုကတော့ကျွန်တော်တို့ဒီအချိန်မှာကျွန်တော်တို့မျှော်လို့မပြအောင်ပါဆိုတော့ယေရှုမလာသေးဘူး။မဒီအချိန်မှာကျွန်တော်တို့ရနိုင်တာကဘာလဲဆိုတော့တန်ရှင်းသောဝိညာဉ်တော်ကိုအပြည့်ပြည့်၍နတ်ဆိုးတို့ကိုနှင်ထုတ်ခြင်းအဖြစ်နိုင်ငံတော်တည်ခြင်းကိုကျွန်တော်တို့ရနိုင်တယ်။နတ်ဆိုးနှင်ထုတ်တယ်ဆိုတာလေန یشنل ဒီမွန်စ်နဲ့လူတယောက်ရဲ့အထဲမှာရှိတဲ့ဒီမွန်စ် ណស៊ូណកွာတ <laughs> <laughs> ော့မတူဒီឌីមូនစ်ណេសិនណឌីមូនじゃတော့ទោះមានသွား ಬಿ អេថាត់သွားတော့កွာងារងារណៃងាមបិមឡាណែកွာស្រីណស៊ូអៃតៃធွားអ្មេងបេរលុមជាអៃតៃអ្មេងបេរណបេណៃងាមម៉ាណស៊ូមិនឈីတော့អាមីនអញ្ចឹងមកដាចរហានេស াইন នេះចូលចဲសាយព្រូហ្វេស៊ីយលិណាលយា ကမ္ဘာမှာဒီအင်ပါရီကြီးတွေရဲ့အာဂျီမှုပါဝါတွေကိုလဲကျွန်တော်တို့တော့ဖြတ်လို့လည်းမရအောင်။ဟာဒီအင်ပါရိုင်းပါဝါတွေယေရှုနာမနဲ့ငါဖြတ်စည်းဖြိုချလေဆို။ဟုတ်တယ်။ဆိုဗီယက်ယူနီယံရဲ့ပါဝါကြီးကတော့ပျို့ချသွားခဲ့တယ်။ဒါပေမဲ့လည်းလုံးဝကွဲပြောက်လားဆိုတော့ဆိုဗီယက်တော့ပျောက်သွားပေမဲ့ရုရှားမပျောက်သွား။ဆိုဗီယက်တော့ပျောက်သွားပေမဲ့ကွန်မြူနစ်ဝါဒရဲ့အောစာအာဏာလွှမ်းမိုးမှုကြီးဖြစ်တဲ့ north korea မက no. so ြတ no. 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 so ော့ဘူး china ကမကြတော့ဘူးကြိဆိုဗီယက်တော့ကြတော့တယ် china မကြဘူး russia မကြတော့ဘူး north korea မကြတော့ဘူးအတိတ်ပဲကဘာလဲဆိုတော့သူတို့ရဲ့ power တွေကိုကျွန်တော်တို့ကဖြတ်လို့မရပါဘူးဆိုခရစ်တော်မကြွသေးတဲ့ကျွန်တော်တို့အဲ့အလယ်မှာ united deliverance ဒီတန်ရှင်သောဝိညာဉ်တော်အဖြစ်လူတွေကိုအေးဝင်ဂီခေါ်မဲ့ဆိုဗီယက်ရဲ့အောက်မှာလာ china ရဲ့အောက်မှာလာ communist ရဲ့အောက်မှာလာသူတို့နေနေတဲ့လူတွေကအေးဝင်ဂီကြားရင်းလက်လွတ်မြောက်ခြင်းတွေရတယ်ခရစ်တော်ကိုတည်တာ ဒီကောင်းကြီးမင်္ဂလာကိုတော့ကျွန်တော်တို့တည်ဆောင်လို့ရတယ်အခုဒီနောက်ဆုံးတော့ကာလမှာလေဒီဝါရနဲ့လူတွေကိုကွန်ထရိုးလောက်ချက်လားဒီဝါရနဲ့ကဘာကြီးမှာရှိတဲ့လူတွေရဲ့မျက်စိကို ქვენ ပလိုက်ချက်လားအသက်ရှင်လည်းဖီးယားနောက်ကိုမလိုက်တော့အောင်ဒါပေမဲ့ကျွန်တော်တို့ဟာဒီန یشنل အဆင့်ဖြစ်တဲ့ဝေါဝိုက်ပေါ့ဒီကဘာလုံးစာယာရဲ့ဝေါဝိုက်ဖြစ်တဲ့ဒီမွန်နတ်ဆိုးကြီးကိုတော့ကျွန်တော်တို့က ကောင်းကင်မှာမနေတော့လေကွာငါဖယ်တယ်ကွာမဟုတ်ငါအနှက်ဆုံးသောတွင်ပို့လေကွာဆိုရင်ဒါကကျွန်တော်တို့ကစန်းစာကိုကြော်ပြီးလုတ်တဲ့စန်းစာရဲ့ပေါင်ထဲမှာမရှိတော့တဲ့ဖရေယာဖြစ်သွားတယ်။အဘလို့လဲဆိုစန်းစာရဲ့ပေါင်ထဲမှာစာတန်ကိုဖရားသခင်ဟာကောင်းကင်တမန်ကိုလှုပ်ပြီးတော့အနှက်ဆုံးသောတွင်ထဲမှာတွားပြီးတန်ကြုံးနဲ့ချိနအောင်လားဂျာဒိအခမ်းကြီး20အငွေတက်ကနေသုံးပါဖြစ်တယ်။အတိဘယ်ကယေရှုကြွလာမှာပဲစာတန်မှနဲ့ရဲ့မနီပူလေလုတ်ထားတဲ့ခြေလှမ်းမှု၄ ก็เหปี่ยวตัวใหม่ถ้าอย่างตัวอคุนเล็กๆหนีเนียได้เฉเหล่มุดิต้ายผีโกลุราดิต้ายผีโกติ้งนาดิอคุนหนีเนียไอ้อารมณ์ฮะคือเนาะสารันเยพาวเวอร์ออกมาชื่อดิเฉเหล่มุดิอ่ะเอไรอยู่เราจะเผ่ปิดโลลงมาไม่เอาだเม้โกบัวเนี่ยเนาะเผ่รู้ยะได้โกปะวงจินเนี่ยเนาะเผ่รู้ยะได้เรารู้ซีลงมั้ยซุโกเยกวะก็เนี่ยเนาะเผ่รู้ยะได้โกไนเงนก็นี่เผ่รู้ยะได้โกญูก็นี่เผ่รู้ยะได้だเม้ไอ้นี่มาเราบ้าหลุลาไปแหละตันရှင်းတော့วินญ์တော့ตะโก้หลุลาไปだเม้ ဒီလောက်တော့ဖယ်လိုက်ရမယ်ဒီလောကကြီးမှာတော့ဒီအားရဲ့လွှမ်းမမှုကြီးကွယ်ပျောက်မှာမဟုတ်တော့ဒါကိုကျွန်တော်နားเลยครับ아멘ဒီလွှမ်းမမှုကြီးကကဘာကနေလုံးဝပြတ်သွားမှာမဟုတ်ဘူးပူစိုးတာနောက်ဆုံးတော့ကာလရောက်လာပြီဆိုရင်ပူတော့ဖယ်လို့မရတော့အဲဆိုဖျားသိက်ခင်ကိုတိုင်းကဒီ spirit တွေကိုခွင့်ပြုလာတာဗျာဒိတ်ခန်းကြီးဟဲ့ကျွန်တော်အင်္ဂလိပ်မရောက်ခင်အချိန်ကနေများပါဗျာဒိတ်ခန်းကြီးကိုးပါဗျာဒိတ်ကိုးပါကြီးကြီး ငင73မှာသတမကောင်းငင်တမန်ဤတဘိုးမဟုတ်တော့အခါဘုရားတခင်ရဲ့ရှိတော်၌ရှိတော်ရွှေရစ်ပလင်ဤဂျိုးလေးချောင်းတွေကထွက်တော်အတန်ကဥပရမြကြီးနားမှာချီလောင်ရဲ့ရှိတော်ကောင်းငင်တမန်၄ပါးကိုလွတ်လော့ခုတဘိုးရှိတော်သတမကောင်းငင်တမန်အာဆိုဒီကိုငာကြဤထိုခါလူ၃ဆုတဆုကိုအတိတတ်စေခြင်းကတဏှာဤတည့်ရတလားတနစ်အဖို့ပြင်စံတော်ကောင်းငင်တမန်၄ပါးတို့ကိုလွတ်၄ဤ ရင်စည်းသူရဲ့အရေးအတွက်ကနှစ်တင်ခြေဖြစ်ဤထိုးအရေးအတွက်ကိုငါကြားရဤဒါဆိုအထိပ္ပာယ်ပါလဲလူဘလောက်တေွားလဲဆိုလို့ရှိရင်လူကကပားရဲ့သုံးဘုံတစ်ဘုံတေွားမယ်တဲ့ဘသူထွက်လာတဲ့ချိန်နဲ့ကောင်းကင်တမန်၄ပါဥဖရမ်မြစ်ကနေပြန်ထွက်လာတဲ့ချိန်ဒါကပါလဲဆိုတော့ဒီ၄ပါဒီအတိတ်ကအင်ပါရာ၄နိုင်ငံပါဆိုတော့ဥဖရမ်မြစ်ဆိုတာဟာဘာဘလုန်မှာရှိအတိတ်ကအင်ပါရာ၃ခုကဘာဘလုန်ကနေအုပ်ချုပ်ခဲ့လာဘာဘလုန်ရဲ့ ပါရှားရဲ့ဂရိကေကဘာမှုလုံးနိုင်တဲ့ဥပရမျက်နာကနေသူတို့ဟာကပောက်ချေလေခဲ့တာဒီစပိရစ်၃ပါးဟာဒီမှာသွားချီနှောင်ခံရတယ်ဆိုတော့ဥပရမျက်မှာအစ်ဘေကယောမလည်းပိုင်ပါ့မယ်ဒီဒီကောင်းကင်တမန်၄ပါးဒီဘသူပြောရလဲဆိုတော့အတိတ်ကအင်ပါယာကြီးတွေကိုအုပ်ဆိုးခဲ့တဲ့ကောင်းကင်လက်ဆိုးမင်းတွေဒီလက်ဆိုးမင်းတွေကိုဒီမှာသွားချီထားတယ်ဆိုတော့ဥပရမျက်မှာချီထားတယ်ဒီလက်ဆိုးမင်းတွေကိုပြန်ပြီး release လုပ်လိုက်ပြန်လွတ်လိုက်ရင်ဘာဖြစ်မလဲ မြေကြီးမှာစစ်အာရီတွေပေါ်လာမယ်စစ်တက်ကြီးတွေပေါ်လာမယ်ပြီးတဲ့အခါမှာမြေကြီးမှာရှိတဲ့လူသားတွေအများကြီးသေကြမယ်အတိတ်တွေကအခုကျွန်တော်တို့ရေကဘာကြီးဟာ prophetic ကမဖြစ်နေဘူးလဲဆိုတော့ तू อ่ะ shift ဖြစ်သွားပြီ तू อ่ะနောက်ထပ် season တစ်ခုတည်းကိုရွှေ့သွားပြီကိုရိုနာဗိုင်းရပ်စ်แท้ကနေစပြီးရွှေ့သွားတာအခုထိပဲအဲ့တော့ဒီအားလုံးကနောက်ဆုံးတော့ကာလာရဲ့ prophecy ပြည့်စုံဖို့အတွက်ကူးပြောင်းသွားပြီအဲ့ဒီအချိန်မှာကျွန်တော်တို့က whole power ကြီးကိုဖယ်တယ်ဒီ power ကြီးတွေကိုဖယ်တယ်ဆိုပြီးတော့ တခါလေအထဲကဖြစ်ချင်းတဲ့ဆန္ဒတော်ရှိတာပေါ့ကမ္ဘာမှာဘာဆစ်မှမဖြစ်လေကြိုက်ပြီပဲဒါမှလည်းလုံးဝငြိမ့်တဲ့ချင်းရမယ့်အချိန်ဟာငြိမ့်သက်ချင်းရဲ့အရှင်သခင်ယေရှုခရစ်တော်ကမ္ဘာကြီးကိုကြွလာမှရမယ်ဇာရယ်ရှိနေသေးသေးရတော့မရဘူးဒါမှလည်းရနိုင်တဲ့အခွင့်အရေးတခုပဲရှိရှဲအဲ့ဒါပါလို့ဆိုယေရှုခရစ်တော်ကိုယ်တိုင်ကတမန်တော်တွေကိုသင်ပေးခဲ့တမန်တော်တွေကိုယ်တိုင်လည်းသူတို့တောင်းဆိုခဲ့တယ်ကိုတော်တဲ့ယောမအင်ပါရာရဲ့ပါဝါပဲလို့ဖေးပါလာတယ် ကျွန်တော်တို့အီထရီလာလူမျိုးတွေကိုနိုင်ငံဘယ်တော့ပြန်ပေးမှလဲယောမအင်ပါရာက AK မှာလက်နက်အားအကောင်ဆုံးစီးပွားရေးအားအကောင်ဆုံးတို့တို့ဘယ်သူမှမတွန်းလှန်နိုင်ဘူးဥယောဘဘက်ကမလဲချဲတယ်မိတဲ့အစ်လမ်မှာလဲချဲတယ်အစ္စရေနိုင်ငံကိုလဲနှစ်ပေါင်းများစွာအုပ်စိုးထားတယ်အဲ့တော့ယောမအင်ပါရာကြီးကိုဘယ်တော့ဖယ်မှာလဲဆိုဘုရားသခင်ကခမဲတော်ရဲ့တကူအဖြစ်သိရတော့ခမဲတော်ရဲ့တကူအဖြစ်စီးရင်တော့အရာတို့ကိုသိရတော့အခွင့်မရှိဘူး အဘိဓေကဒီအင်ပါရီရဲ့ကျသွားချင်းဖေသွားချင်းကြတော့ကမဲတော်ရဲ့တကူနဲ့စီရင်တာအယောက်ပြည်သူတမရနိုင်ငံရဲ့ చ ိုင်းနာရဲ့ဩဇာအာဏာလွှမ်းမိုးမှုဘယ်တော့ဖေပြီးမှလဲကဖယားကမဲတော်ရဲ့တကူနဲ့စီရင်တာရောမအင်ပါရီရဲ့လွှမ်းမိုးမှုကဘယ်တော့ဖေပြီးမှလဲကမဲတော်ရဲ့တကူနဲ့စီရင်တာရုရှားဆိုဗီယက်ရဲ့လွှမ်းမိုးမှုကဘယ်တော့ဖေပြီးမှလဲကမဲတော်ရဲ့တကူနဲ့စီရင်တာ အဲ့ဒါတေトゥトゥーーレレーာ့သိရတဲゴゴ့အခွင့်ရှိဒါမဲ့သိရတဲ့အခွင့်တစ်ခုလို့ရှိရထိုတော့မရှိတော့လဲတဲ့တင်တော့အပေါ်တော့တန်ရှင်းသောဝိညာဉ်တော်ဆင်းသက်တော်အခါတင်တော့ဒီတကိုးကိုခံရ၍ရေရုရှင်လင်မြို့မှာဆာ၍ယူရာပြည်ရှမာရိပြည်မြေကြီးစုံးတိုင်အောင်ငါဤတက်တည်ဖြစ်ကြလက်ပြီအဲ့ဒါကကြာတော့တမန်တော်ဝိဓုအခမ်းကြီးတက်အငယ်68ကိုကျွန်တော်ဖတ်သွားအဲ့တော့ဒါကဘာလဲဆိုတော့ဒါ၄ကိုတော့ကျွန်တော်တို့နားမလည်နိုင်ဘူးဒါခမဲတော်ရဲ့တကိုးနဲ့ဆီရင်နေတယ် embarrader ရဲ့လွမ်းမောမှုကြီးကြီးရနောက်ဆုံးသောကာလပူထောင်စိုးတယ်တပည့်တော်တွေလက်ထက်ကနောက်ဆုံးသောကာလမဟုတ်ဘူးကျွန်တော်တို့နေ့ရက်ကနောက်ဆုံးသောကာလဒီပါဝံရဲ့စီစဉ်ထားတဲ့အရာပေါ်မှာကျွန်တော်တို့နားမနေနိုင်ဘူးဒါပေမဲ့နားလဲတဲ့အရာတော့ရှိရယေရှု focus လုပ်ခြင်းလားအန်ရှင်းသောဝိညာဉ်တော်တကူခံပြီးတော့ယေရှုရဲ့သက်တည်အနေနဲ့ပဲမတ်တည့်ရစေခြင်းအဲဝင်ဂယ်လီခေါ်စေခြင်းလူတွေကိုအဲဝင်ဂယ်လီလဝါးကားတဲ့အကြောင်းပြောခြင်းအဖြစ်လူသားများစွာကိုဖျားနိုင်ငံတော်နဲ့ကောင်းခြင်း နိုင်ငံမှာလူတော်လာဖို့ဖရာတေလို့အာရုံဆိုင်စေချင်ဒါကြောင့်အခုလက်ရှိမြင်နေရတဲ့နိုင်ငံရဲ့အခြေအနေအားလုံးဟာတနိုင်ငံစာမဟုတ်ပါဘူးကျန်းစာရဲ့ Prophet ပြုချက်ရဲ့နောက်ဆုံးသောကာလရဲ့ Prophet ပြုချက်တွေကွက်တီပြေးဆုံလာဖို့ဥတီသွားပြီဥတီသွားပြီဒီ season လောက်အချိန်တက်လာတဲ့ season အတိတ်မှာမရှိခဲ့တဲ့အခုအချိန်လောက်အခုအချိန်လောက် ကျွန်တော်တို့အခုကြုံနေရတဲ့အချိန်လောက်အချိန်တက်လာတဲ့အချိန်ကမကြုံပါသေးဘူးအခုကမ္ဘာရဲ့ပင်ပါရာတွေရဲ့เนาะဒီချမ်းစာရဲ့ prophecy တွေစုံလာတဲ့အချိန်ဟာဒီအချိန်အမြင့်ဆုံးအချိန်ဖြစ်တယ်ဘုရားသခင်ကတကယ်ဒီအချိန်နောက်ဆုံးသောကာလရောက်လာဆို day ဆိုတက္ကူဆောက်မစားသေးဘူးဆိုရင်တော့နည်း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 အချိန်ရတယ်ဘုရားသခင်ကလည်းနည်းနည်းတော့ဟောလို့တော့မဝသေးဘူးပေါ့เนาะကျွန်တော်တို့ကတော့ အဲမဲ့လက်ခါးချိုင်ဒီလိုလတ်စမင့်အချိန်မှာဖြစ်တဲ့နိုးထမှုကပိုကြီးတယ်အဲမဲ့နောက်ဆုံးချိန်တွေမှာဖြစ်တဲ့နိုးထမှုတွေကပိုအချိန်မြင့်တော့တယ်တမန်တော်တွေလည်းကြည့်ကြည့်ယောမအင်ပါရာကမကြခင်မှာယေရုရှလင်ကြီးကိုအပီးသိမ်းတော့မှာအတိဘယ်ကယေရုရှလင်ကြီးကိုမိရှို့ပလိုက်တော့မှာဗိမာန်တော်ကြီးကိုလည်းမိရှို့လိုက်တော့မှာဂျူးဘာသာဆိုတာမရှိရတော့ဂျူးတွေ၉ဘွယ်တဲ့ဗိမာန်တော်ဆိုတာမရှိရတော့အဲ့လောက်ထိသူတို့အပြက်ကျွေးတော့ ဒါကြောင့်ယေရှုကပြောကြဒီဗိမိန့်တော်ဟာလေမကြင်မတီးတော့ဘူးလေအဲ့အကြောင်းယေရှုကတရားရှင်းပြတယ်အဲ့တော့တမန်တော်တွေလက်ထပါလေဘယ်သူမှဘာမှမပိုင်ရင်ကြတော့အားလုံးကရှိသမျှတွေရောင်းပြီးတော့လိုထားမှုလောက်ကြရတာဘာမလို့တို့တို့သိတယ်ဒါနောက်ဆုံးအချိန်ဖြစ်သွားပြီဘယ်သူတွေအတွက်လဲဣသရေလအတွက်အခုအချိန်ကတော့ကဘာကြီးအတွက်နောက်ဆုံးသောကာလလေးကိုရွှေ့ပြောင်းလာခဲ့တယ်ဒီအချိန်ဟာကျွန်တော်တို့ဘာကို focus လုပ်ဘာအယုံဆိုင် ဒီချိန်မှာကျွန်တော်တို့လူတွေရဲ့ဝိညာဉ်ဟာကဲတင်နေရပို့လူတွေဟာခရစ်တော်ကိုပို့တည်လာပို့လူတွေဟာယေရှုခရစ်တော်ကိုအသက်တခင်ကဲတင်ပိုင်ရှင်ဖြစ်မရသေးတဲ့လူဘီလီယံဘီလီယံလက်ချေတူကောင်းကင်နိုင်ငံကိုရောက်သွားပို့ကိုကျွန်တော်တို့ပါခြင်းတယ်ကျွန်တော်တို့စုံကုလုတ်ပြရစေဟာလေလုယကျွန်တော်တို့အဲ့ဒီဘက်ကို focus လုပ်ဖို့လို့ထားကြောင်းဘာကြောင်းကျွန်တော်ဒီချိန်မှာလုံခဲ့တဲ့တပတ်ကနေစပြီးကျွန်တော်အားလုံးကိုဝေငှခဲ့ပါတယ်ဖီးယားတခင်ရဲ့ angels အဲ့ဒီ angels ကဘာတို့လဲအဲ့ဒီသူ့နာမည်က have star ตูดิ have เจ็บเต็มไปด้วยละเมอิงเจลอลกาลาราหมုပ်ฟูตู้เยจั่วลาเจ๋หาไม่จากันมายไอ้ติ้งเจ๋นี่อิจิจิซะตะเก็นတော့စနေပါတယ်เต็มမစတည်တော့ဘာกูอ่ะအရှိန်မြင့်တော့တော့မယ်စိုးတဲ့ဘက်ကလည်းအရှိန်မြင့်နေဖျားဘက်ကလည်းတော့အရှိန်ရယ် prophecy ဆိုတာအဲ့တားကြီးမယ်ယောမင် invaraji က ကဘာမှာသူတို့အရှိန်မြင့်လာတယ်အေဝံဂေလိတရားရဲ့ပရိုဖက်ပြုချက်ပြည့်စုံမှုတွေအားလည်းအရှိန်မြင့်လာတယ်။ယောမအရှိန်မြင့်တယ်ပေတရုလည်းအရှိန်မြင့်တယ်။ယောမလည်းအရှိန်မြင့်တယ်တမန်တော်တွေလည်းအရှိန်မြင့်တယ်။သူတို့ကတော့သူတို့အုပ်ကအေဝံဂေလိနဲ့လူတွေကိုကယ်တင်ခြင်းရဖို့လို့ထားမှုနဲ့တောက်ကွန်းမှုပြတ်ထွက်သွားတယ်ကဘာကြီးတို့။ပေါ်လာတယ်တယောက်ပြီးတယောက်ပေါ်လာတယ်။ဒါဒီကာလဟာပေတရုတို့ပေါ်လာရတဲ့မေကာလပဲ။အဲ့ပေတရုကဘယ်မှာလဲတော်မရှာတယ်ဒီအထည်ထဲမှာရှိနေတယ်။ ဒီကာလာဟာပေါလုပေါ်လာရမယ့်ကာလာပဲအဲ့ဒီပေါလုတခြားနေရာမှာသွားမရှာဘူးဒီအထည်ထဲမှာရှိနေတယ်ဒီကာလာဟာဖိလိပ္ပုပေါ်လာရမယ့်ကာလာအဲ့ဒီဖိလိပ္ပုတခြားနေရာမှာသွားမရှာဘူးဒီအထည်ထဲမှာရှိနေတယ် hallelujah ဖိလိပ္ပုတို့လို့တတိဖန်တို့လို့ပေါလုတို့လို့ပေတရုတို့လို့ယောဟန်တို့လို့ဒီအထည်ထဲမှာအဲ့ဒီပုံစံတွေရှိနေတယ်အင်းဝင်ဂေလီအထွတ်စိတ် RGB တစ်စိတ်အထက်တန်နေတဲ့သူဒီထဲမှာရှိတယ် hallelujah ဆရာရဲ့ကျွန်တော်ကယေဝင်ဂေလီတို့ကမခေါ်ဘူး evangelist mahabhusya siwa yi ma kho la jano janga aku sa phat ma hallelujah tamannor witthu akhanji 16 tamannor witthu 17 la ikharabahandarabasantarabaya shandarabasi kandarabasantdiryandlo boshante diryandala basaya korabashandarabaya tamannor sorry tamannor 17 ခိုင်းငယ်တက်ကိုဖတ်ကြည့်ရအောင်တမန်တော်ဆက်ရှိအနေနဲ့တက်တာထို့နောက်ပေါ်လူဒီအာတင်မျိုးမှာထွက်သွားရွကိုရိန်သူမျိုးတို့ရောက်လေဤထို့ကယူဒလူအပေါင်းတို့သည်ယောမာမျိုးမှာထွက်သွားရမည်အကြောင်းကလောဒီမင်းအမိန့်တော်ရှိသည့်ဖြစ်၍ပေါန်လူပြည်သားအာကူလအမည်ရှိသောယူဒလူတယောက်သည်အီတလီပြည်မှလာ၍မိမိမယားပစ်ကိလာနှင့်တကွမကြာမပြတ်မီရောက်လာကြသည့်ကိုပေါ်လူတွေ့ရင်သရဆီတို့ဝင်၍ နာမည်ရင်းနှစ်ယောက်ရှိတယ်အဲ့နာမည်อ่ะလင်မားနှစ်ယောက်ဘာသူလဲဆိုလို့ရှိရင်အာကူလာဆိုတဲ့ယူဒလူနေသူရဲ့မယားနာမည်อ่ะပစ်ကီလာအခွလာเนี่ยပရီဇာလာပေါ့ဒါသူတို့အင်္ဂလိပ်နာမည်အာကူလာเนี่ยပစ်ကီလာနာမည်လေးကိုမှတ်ထားပါကာလာလေးတားထားပါဒီလင်မားနှစ်ယောက်ကယောမားမှာအီတလီမှာသူတို့အလုပ်လုပ်တယ်သူတို့ရဲ့ business ကအီတလီမှာရှိတယ်ဒါမဲ့အီတလီမှာသူတို့ဟာဘာလုပ်ထားလဲဆိုလို့ရှိရင် ဒုက္ခတဲ့အနေနဲ့ဖြစ်ရင်ဖြစ်မယ်တခုခုအနေနဲ့ဖြစ်ရင်သူများနိုင်ငံမှာတို့ခိုးလုံနေတာအဲ့ဒီခိုးလုံနေတဲ့အချိန်မှာဒါတို့ရဲ့ဂျူးတွေအတွတ်မျက်နှာตาမရတဲ့ခစ်ကြီးအဲ့ဒီအချိန်မှာမလုပ်တော့လဲဆိုလို့ရှိရင်ကလိုဒီမင်းကမလုပ်လဲဆိုတော့ယောမားကနေဂျူးတွေကိုပြန်နှင်ထုတ်လိုက်တယ်အဲ့ဒီအခါမှာဂျူးတွေကယောမားမှာအလုပ်လုပ်လို့မရတော့ယောမားမှာနိုင်ငံသားရှောက်လို့မရတော့အဲ့ဒီအခါမှာဘာဖြစ်လို့ဆိုတော့တို့ထွက်ပြေးလာပြီးတော့ဘေးကိုရောက်လာလဲဆိုလို့ရှိရင်ကောရင်တုမြို့မှာရောက်တဲ့အချိန်ပေါ်လူလဲကောရင်တုမှာရှိတယ်ဒီလင်မယာနေရောက်လဲကောရင်တုမှာရှိတယ်ကောရင်တုမှာတို့ သူ၃ယောက်တွေ့ကြပြီ။အဒီလိမယာနေ့ရက်ပြတ်ကျွမ်းတဲ့အလုပ်ကဘာလုပ်လဲဆိုတော့တဲချုပ်တယ်အလုပ်။ပေါ်လူလဲဘာလုပ်လဲဆိုတော့တဲချုပ်တယ်။ပေါ်လူကဘာလို့လဲ? Evangelist, Apostle ။တမန်တော်တယောက်ဖြစ်တဲ့အင်းဝင်ဂလီစီယာတယောက်ဖြစ်တဲ့ဒါပေမဲ့ तू ဘာလုပ်လဲဆိုတော့သူ့ရဲ့ခကြီးစရိတ်တွေသူ့ရဲ့သွားလာမဲ့ transportation ခရီးသူ့ရဲ့ ministry အတွက်လိုအပ်တဲ့ဝယ်ရမဲ့အရာ၊ချမ်းရမဲ့အရာ၊ကုန်ကြမဲ့အရာ၊စားမဲ့အရာ၊တောက်မဲ့အရာတို့အတွက်ငွေကြီးလုံလောက်မှုမရှိဘူး။ အဲ့တော့ तू ဘာလို့ရလဲဆိုတော့ तू အဲ့ဒီကာလာမှာ तू အလုတ်လုတ်ရတယ်ဆိုတော့ तू ရဲ့ခကြီးစင်တွေကထွက်ပြေးရတာနဲ့တွားရလားတာဆိုတော့အဲ့ဒီခက်ကလည်းအတင်းတော်တွေကမေဂါချ်ချ်တွေထောက်ပံ့မဲ့သူတွေပါဝင်ပေးမဲ့သူတွေကမရှိတဲ့အခါပေါ်လူလေကိုရိုင်းအိုက်မှအလုတ်လုတ်ပြီးတော့ तू အမှုတော်ဆောင်တယ် तू ဘာလို့လဲဆိုလို့ရှိရင်တဲရှင်ချုပ်တယ်အဲ့ဒီတဲရှင်ချုပ်ပြီးအငွေသုံးမှာအားလုံးအတူတူဖက်ကြည့်အောင်အလုတ်ချင်းတူတော့ကြောင့်အလုတ်ချင်းတူတော့ကြောင့်တို့နှစ်နေ၍အလုတ်လုတ်လေဤထို့သူတို့သည် టేషన్ ကိုချုတ်တတ်တော့အချုပ်တမားဖြစ်ကြကြီးဒီမှာမှာတွေ့ရလေဆိုပေါလုနဲ့သူတို့နဲ့အတူတူလက်တွဲပြီးအလုပ်လုပ်ကြတယ်ကောရင်းသူမြို့မှာအဲ့ရလဲကြာဟောအခန်းငယ်17ကိုအားလုံးအတူတူအခန်းငယ်17မှာထို့နောက်မှာပေါလုဒီတာရှေးစွာနေပြီးမှာညီအကိုရုပ်ကိုအခွင့်တောင်း၍ထို့မြို့မှာထွက်သွားပြီး အတ္တကသာဂရိပြုတည်နှင့်အညီကင်ချီမျိုး၌ခေါင်းကြီးချင်းကိုခံပြီးမှခံပြီးလင်ပျက်ကီလာနှင့်အာကူလာတို့ကိုခေါ်၍ရှူရီပြည်သို့တင်မောင်းလွှင့်လေ၏သူတို့ဘေးသို့သွားလဲဆိုရှူရီပြည်သို့သွားစီးရီးယားသို့သွားလေအေးဖတ်မျိုးတို့ရောက်လျှင်ဒါဟာတူရကီထဲမှာဖြစ်တယ်အေးဖတ်မျိုးတို့ရောက်လျှင်တရားစီရက်တို့ဝင်၍ယူရလူတို့နှင့်ဆွေးနွေးနှီးနှောလေ၏။အဲ့ ਨੇ ပေါ်လူလေဘာလို့တော်လဲဆိုလို့ရှိရင်အာကူလာနှင့်ပျက်ကီလာဘစ်ဇနက်မန် ဒီ business လိမ္မာတဲ့ရောက်ကိုသူ့ရဲ့ ministry ရဲ့ခကြီးစင်နေမှာခေါ်သွားတယ်။တို့နှစ်ယောက်လည်းပြောင်းလဲသွားပြီဘာဖြစ်တော့လဲဆိုတော့အခမ်းငယ်24ကိုအတူဖက်ရအောင်။အခမ်းငယ်24အာပေါလုအမည်ရှိသောဒါပေါလုမဟုတ်ဘူးနော်အာပေါလုအာပေါလုအမည်ရှိသောအလီဇန်းနီမြို့သားယူရလူတယောက်ဒီအင်းဖတ်မြို့သူရောက်လာ၏ ထိုသူသည်လောက်တတိနှင့်ပြေဆောင်၍စံစာ၌အာကြည်တော်သူဖြစ်ဤ။တခင်ဖျားဤဘာသာ၌လေ့ကျ၍စိတ်အာကြည်တဖြစ်။တခင်ဖျားဤအကြောင်းများကိုစိတ်စိတ်ဟောပြော၍သုံးမဩဝါဒပေးဤ။တို့တော်လဲယောဟန်ဤဘတ်တီဇန်ကိုသာတိဤ။ဘု दू လဲအဲ့လားကအာပေါ်ဒု။ဘု दू လဲသူကစံစာတင်တဲ့ဆေရ။သူ့မှာတပည့်တွေအများကြီးပဲ။အေးဖတ်မှာသူတပည့်တွေအများကြီးရှိ။ နော်သူသူကြောင်ပြောင်းလဲသွားတဲ့သူတွေရှိတယ်ဒါပေမဲ့ तू မသိတဲ့အရာဘာလဲဆိုတော့အန့်ရှင်တော်ဝိညာဉ်တော်ကို तू မသိဘူးပြီးတဲ့အခါမှာအဲဝိညာဉ်ဂီတိနဲ့ပတ်သက်ပြီးတော့လေ तू အရင်ကြီးနောက်ဒီက sorry तू တခင်ဘုရားရဲ့ဘာသာနိုင်လေးချက်တယ်ဆိုတော့ယေရှုခရစ်တော်တော့ तू ကောင်းကောင်းသိတယ်ခရစ်စတိုလော်ဂျီကို तू ကောင်းကောင်းကျွမ်းတယ်ခရစ်စတိုလော်ဂျီတခင်ဘုရားရဲ့ဘာသာနိုင်လေးချက်ယူစိတ်အားကြီးတစ်ဖြစ်တခင်ဘုရားဣအကြောင်းများကိုစစ်စစ်ဟောပြော၍ join it စစ်စစ်ဟောပြောရ izawa ပါလေကျန်းစာအရင်ကျွမ်းလေအဲ့ကျန်းစာအရင်ကျွမ်းပြီမဲ့နောက် level တကုတ်ကသူမရောက်သေးဘူးပေါလို့တို့သွားနေတယ်နောက်ထပ် dimension တကုတ်ကသူမသွားသေးဘူးဒါကြောင့်လေကျန်းစာကျွမ်းတဲ့ level မှာလည်းရတ်သွားလို့မရဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့အလုပ်လုပ်မှုကသွား dimension အများကြီးရှိ level တစ်ခုမှရက်သွားလို့မရ။ဒါကြောင့်ဘုရားသခင်တင့်ဒီကာလမှာနောက် level တစ်ခုသွားစီချင်တာ။ तू ကကျဲစားကိုတင်လာတော်မှတော့တကင်းဗျားရဲ့ဘာသာဆိုရခရစ်စတိုလော်ဂျီနဲ့ပတ်သက်ပြီးစစ်စစ်တင်ကြားနိုင်တယ်၊အတိအကျတင်နိုင်တယ်၊ကျွမ်းကျင်စွာတင်ကြားနိုင်တယ်၊ကျမ်းစာတင်တဲ့ပညာရှင်။ပါရီရှယ်ရီလိုမဟုတ်ဘူးနော်။ကဲတင်ခြင်းရတယ်ခရစ်တော်ကိုသိတယ်၊တကင်းဗျားကိုသိတယ်။ဒါမဲအဲ့မှာအငွေ20နဲ့5အလုံးအတူတူဖတ်ကြည့်ရအောင်။25အုပ်ပြန်ဖတ်မယ်အားလုံး။ သခင်ဖျားဤဘာသာ၌လေးချင်၍စိတ်အားကြီးသည်ဖြစ်သခင်ဖျားဤအကြောင်းများကိုစိစိဟောပြော၍သုံးမဩဝါဒပေးဤတို့တော်လည်းအဲ့ဒါပြဒနာရောဟန်ဤဗတ္တိဇံကိုဒါတိဤတူပါမသိယူလဲဆိုတော့ Holy Spirit ဗတ္တိဇံကိုသူတို့မသိဝိညာဉ်တော်လှုပ်ရှားမှုတွေသူတို့နားမလဲဘူးအဲ့ဒီအခါမှာဝိညာဉ်စုကြည့်စုတွေသူမသိအငဲ26ရောက်တော့မှာဖြစ်တော့လေထောသူဒီတရားဆည်းယ၌ရဲရင်စွာဟောပြော၍ အကူလ da e, ာနဲ့ပိကီလာတို့ဒီသူကြီးစကားကိုကြားတော့ခါသူ့ကိုယူ၍သခင်ဖျားဤဘာသာတရားကို따၍တေချစွာတင် जा ကြ၏ဒီလူဘာမဖြစ်လို့လဲမပြည့်စုံတဲ့အတွက်သူ့ကိုဘာဖြစ်ပြီးလိုက်လဲဆိုလို့ရှိရင်따၍တေချစွာတင် जा ကြ၏ထို့သူဒီအခါရပီတို့သွားခြင်းကသွားခြင်းကအလိုရှိ၍ အလိုအလိုအလိုရှိသည့်ပြည့်ပေတမဲတော်ရှင်တို့သည်သူကိုလက်ခံပြီးအကြောင်းညီအကိုတို့သည်မှားစာကိုပေးလိုက်ကြ၏သူသည်ရောက်လာနေခြေဆုတော်အားဖြင့်ယုံကြည်သောသူတို့ကိုအလွန်ထောက်ပါလေ၏ယေရှုသည်ခရစ်တော်ဖြစ်တော်မူကြောင်းကိုစံစာအားဖြင့်ထင်ရှားသာပြ၍လူပောင်းလို့ရှိမှယုဒလူတို့၏စကားကိုအားကြီးစွာပယ်ဖြတ်လေ၏ဒီလူသည်မဖြစ်လာရလို့လေဆိုတော့ယုဒလူတွေရဲ့ဘာသာစကားဘာသာတရားကိုသူမဖြစ်လာရလို့ဆိုတော့ဒါမှားတယ် ဒီလိုမဟုတ်ဘူးယေရှုခရစ်တော်ဟာသခင်ပဲခရစ်တော်ဟာကယ်တင်ရှင်ဖြစ်တယ်မေရှိယဖြစ်တယ်သူဟောလာအဲ့တော့အခန်းကြီး၁၉မှာဘာပြသနာတက်လဲဆိုတော့ဖတ်ကြည့်အောင်အာပေါလုဒီကောရိန္သုမြို့နုလိုက်နေစင်ကောလုဒီအထက်အညးကိုရှောက်သွားပြီးမှအီးဖတ်မျိုးသူရောက်ရတပည့်တော်အချို့တို့ကိုတွေးနေတင်းတို့ဒီယုံကြည်ဒီနောက်တန်ရှင်းသောဝိညာဉ်တော်ကိုခံကြပြီလို့ဟုမေဒီရှိတော်တန်ရှင်းသောဝိညာဉ်တော်တက်ရောက်တယ်ကိုကျွန်တော်တို့မသိပါဘူးပြောဆိုကြ၏အီးဖတ်မှာဘာခွေ့တော့လဲ လူတွေဟာတန့်ရှင်းသောဝိညာဉ်တော်အကြောင်းကိုမကြောက်ဘူး။ဘာလို့လဲဆိုတော့အေဗန်မှာမဘူးဝင်လာလေ။အာပေါလုရဲ့သာသနာဝင်လာတယ်။အာပေါလုရဲ့သာသနာဝင်လာတာနဲ့ခရစ်ယာန်တို့ခရစ်ယာန်ပဲတစ်ခါတစ်ခါကြာရင်ဟိုဟာမယုံဒီဟာမယုံဂျုံရရင်ဘာပြက်သနာရှိလို့လဲဆို။လူတွေကနောက် level တက်ဖို့မရောက်လာတော့ဘူး။အဲ့တန့်ရှင်းသောဝိညာဉ်တော်တက်ရောက်တာကိုသူတို့မကြောက်ဘူးတဲ့။ဟာကြောင့်လဲဆိုတော့အာပေါလုရဲ့သာသနာဟာယောဟန်ရဲ့ဗတ္တိဇံပဲတိ အငရဲ့တုံးတဲ့ယောက်ောပေါလုကလည်းဒိုးဖြစ်နေတဲ့လို့ဒီအ배အမည်ရှိသောဗတ္တိဇန်ကိုခံရသည်နှင့်ခံကြသည်ဟုမေးလင်ယောဟန်ဗတ္တိဇန်ကိုခံပါသည်ဟုပြောဆိုကြ යි ပေါလုကလည်းယောဟန်ကငါနောက်ကျလာတော့သူ့ကိုယုံကြည်ရမည်ဟုလူများတို့အားပြောဆိုလျက်နောင်ဒာနှင့်ဆက်ဆိုင်သောဗတ္တိဇန်ကိုဖို့သောဆိုရာတွင်ယေရှုခရစ်ကိုဆိုလိုသည် အဲ့ဒီ solo ဒီခုတော့စကားကိုက <c oughs> ြားလင်ထိုသူတို့ကယေရှုခရစ်နာမ၌ဗတိဇံကိုခံရ යි ပောလူတို့လည်းသူတို့ပေါ်၌လက်ကိုတင်လဲ။တန်ရှင်းသောဝိညာဉ်တော်ဆင်းသက်တော်မူသည်ဖြစ်။သူတို့သည်အမျိုးမျိုးသောဘာသာစကားကိုပြော၍ပရောဖက်ပြုကြ၏။ထိုသူတို့သည်အည်အထွတ်အာဖြစ်ကြိမ်နှစ်ယောက်ညလောက်ရှိပြီ။လူ၁၂ယောက်ဗာရရွားလဲ။အခြားသောဘာသာစကားရွားလဲ။ပရောဖက်ပြုသွားလဲ။ဝိညာဉ်စုစည်းသူတွေစားရလဲ။ အပေါလုရဲ့သာသနာကဝိညာဉ်စုဂျေဆုကိုကြားလဲမကြားဘူး။ तू อะအဲ့ဒီအကြောင်းလဲမသိဘူး။အဲ့ဒါကိုလဲ तू မယုံဘူး။ဒါပေမဲ့အခုချိန်မှာပေါလုရဲ့သာသနာနဲ့တို့ရဲ့အချိန်မှာဒီစုဂျေဆုတွေသူတို့ရလာတယ်။ကိုတည်းအောင်ချမ်းသာရရင်တင်နိုင်နေတယ်။ဒါပေမဲ့ဒီစုဂျေဆုတွေက तू လက်မခံ။ဒါပေမဲ့ဘာတွေးရလဲဆိုတော့ကျွန်တော်ရှင်းကျင်တာဒီ point မဟုတ်ဘူး။အကုလနဲ့ပြကီလာဆိုတဲ့လင်မယားနှစ်ယောက်ကပေါလုနောက်ကိုလိုက်ရင်းနဲ့ business တပားတွေဖြစ်ပေမဲ့ ကပ်ပတ်တုံးပတ်သက်ပြီးတော့လေတင်ကြားကြတယ်အေဝင်ဂီရီခေါ်ကြတယ်ဒီမှာရှေ့ညီကိုမောင်တို့ကအားလုံးလေဆရာကျွန်တော်ဂျမားကစီးပွားရေးမှဘုရားခေါ်ထားတာမှန်တယ်စီးပွားရေး네เปယ်မှာခေါ်ထားတယ်ဘာလို့ဆိုအဲ့ဒီ네เปယ်ကလူတွေကိုပြောင်းနေဖို့အတွက်တင်အောင်အကူလားနဲ့ပြကီလားလို့ပဲအေဝင်ဂီရီတရားကိုအဲ့ဒီ네เปယ်မှာခေါ်ဖို့ဘုရားကတင်လို့ခေါ်ထားတယ်ကျွန်တော်တင်ပြီးဘာလုပ်ငန်းလုပ်လဲ ဟိ o o, e ုတယ်လ no, no, e ah e ု no. No, e ံငန်းလောက်လား။ဗာစီဘွားကြီးလုံငန်းလောက်လိ။သင်ရောက်တဲ့နေရာမှာငါဘလို့မျိုးအေဝင်ဂီလီခေါ်ရမလဲလို့။ပြားတိခင်ကိုကျွန်တော်တို့ကဒီနေ့မှစပြီးတော့မြေဖို့ဖြစ်ပါတယ်။နော်အဲ့တော့ကျွန်တော်ဒီမှာဒုတိယအပိုင်းလေးကိုကျွန်တော်သွားလိုက်မယ်။ဒါပထမအပိုင်းအေဝင်ဂီလီခေါ်ဖို့လိုပြီးဆိုတဲ့အပိုင်းပေါ့နော်။အဲ့တော့အေဝင်ဂီလီရဲ့နှလုံးသားကိုလည်းကျွန်တော်ရှင်းပြချက်လေ။ကဘာဦးချန်အခန်းကြီး၃ငွေကိုအားလုံးကြည့်အောင်။ကဘာဦး၃ငွေကို သာဝရရှင်ဘုရားတခင်ကလည်းတင်သည်အဘယ်မှာရှိသနည်းဟုလူကိုခေါ်တော်မူ၏လူကလည်းဥယျာဉ်၌ကိုတော်ဤအတံကိုကျွန်တော်ကြားလျင်အဝိ့အချီးစီးရှိသောကြောင့်ကြောက်၍ပုံလျက်နေပါသည်ဟုပြော၏အငဲကိုကအံ့အားကြီးကြိ။သာဝရရှင်ဘုရားတခင်ကတင်သည်အဘယ်မှာရှိသနည်းဟုလူကိုခေါ်တော်မူ၏အာရံ၏အေဝသည် 6ရက်မြောက်တဲ့နေ့မှာလူကိုဖျားကဖန်ဆင်းတယ်လို့ပြောတဲ့အတွတ်9ရက်မြောက်တဲ့နေ့မှာဘုရားစနာပြီ10ရက်နေ့ပြန်အလုလို့လို့ပြောနေတာမဟုတ်ဘူး9ရက်နေ့ကဘုရားနားပြီကျွန်တော်တို့တွတ်တယ်တို့တွတ်လို့မရဘူး10ရက်နေ့9ရက်မြောက်တဲ့နေ့ဥပုံနဲ့ပြန်အလုလို့ဘုရားကတော့အဲပုံစံမျိုးမဟုတ်ဘူးဘုရားကနားပြီဆိုတာအာဒံနဲ့အဲဝါသူနဲ့တံတန်းတူတဲ့သူဖြစ်တဲ့အတွက်အာဒံနဲ့အဲဝါအလုအက်လိုက်ပြီဘုရားကသူနားလိုက်ပြီသူနားလိုက်ပင်မဲ့သူဟောလီးဒေးယူလိုက်ပင်မဲ့ ဘာတွေ့ရလဲဆိုတော့အာတန်အေးဝါကအပြစ်ကြောင့်လူဟာဘာဖြစ်သွားလဲပျောက်သွားတယ်။အပြစ်ကြောင့်လူသားဟာပျောက်ပင်မဲ့ဖယားကသူ့ရဲ့ holiday ရရဲ့ကြီးမှာသူ့ရဲ့အနာယူနေရရဲ့ကြီးမှာဘာဖြစ်တော့လဲဆိုတော့ပျောက်နေတဲ့လူသားကိုရှာဖို့အတွက်သူဆင်းလာတယ်။တကယ်တမ်းတော့သူကောင်းကင်တမန်တွေကိုပုံမှန်ဆိုရင်ထွက်နေကြ ဒါပေမဲ့ပြောက်နေတဲ့လူသားတယောက်ကိုရှာဖို့တော့သူကိုယ်တိုင်စဉ်းပြီးရှာတယ်ဆိုတာတွေ့ရတယ်။ဖရဲကဘာပြောလဲဆိုတော့ဘယ်မှာရှိသလဲဆိုပြီးတော့လူသားကိုလှမ်းခေါ်တယ်တဲ့။အဲဒါအိဝင်းဂေလီရဲ့နှလုံးသားဆိုတာတမန်တော်ဝိဓုဝါစားခဲ့တာမဟုတ်ဘူး။ အေးဝင်ကလေးရဲ့နှလုံးသားကရှင့်မာတဲ့ခွေးဝင်ကစားခဲ့တာမဟုတ်ဘူးအေးဝင်ကလေးရဲ့နှလုံးသားကအေးထင်းဥရင်သေးကနေပြီးတော့ကပ္ပာဥချံအခန်းကြီး၃ခန်းကနေအစာပြုတ်ခဲ့တယ်အငငယ်၉ခန်းကနေအစာပြုတ်ခဲ့တယ်ဖခင်သခင်ကပျောက်တဲ့သူတွေကိုရှာတယ်အာဒန်နဲ့အေဝါနဲ့၂ရောက်ပဲရှိတယ်အပြစ်လို့တယ်လုတာနဲ့ခင်ပွန်းကကြားပြီးတော့သူစင်းချလာတယ်သူရောက်လာပြီးတော့ပျောက်နေတဲ့သူကိုသူရှာဖို့အတွက် เอริชาเรณโนนดาฮะพยาธิคีเนี่ยขณะอูอสอะไรก็ณโนนดาဖြစ်ပါတယ်ဒီณโนนดาကိုကျွန်တော်တို့ဟာရှင်မာသေရှင်ယောဟန်ယောတုံ26မှာမှတွေ့ရတာမဟုတ်ပါဘူးဘုရားရေณโนนดาဟာกบอ ዑ เจန်း3มาเลยฮะสาธေชาแก่กบာမှာဘာသာတရားတွေအများကြီးပဲအားလုံးလဲကောင်းကြတယ်တင်ကြတယ်အဒီຢາတွေအားလုံးပုံမှာ อมีมีเนี่ยยอมจีมุอตัยเนาะหลบส่องจ้ะだใบเม้บาตาอาลุงโหหลูก็บาลงอ่ะเลยสอพยาโหหลูก็ช่าล่ะเวสิบาตาอาลุงบาตาอาลุงหรอพยาโหหลูอ่ะเวไล่ช่าล่ะだใบเม้ทูซั่นนะฉะนั้นดีโลกกัปัตโตว่ารอพยาโหหลูอ่ะช่าเด้นุไม่เปียวหลูอ่ะพยาท่านก็ถั่วตွားเด้ทําไมพยาก็หลูโหเปลี่ยนช่าเด้เนี่ยดีโลกกัปัตโตว่า ကျွန်တော်တို့ဖရားသခင်ကိုလက်ောက်တည်ပြီးတော့ချီးမွမ်းရအောင်ဟာလေလုယာအဲ့ဖရားရှင်သိကောင်းမြတ်တဲ့အဲ့ဖရားရှင်သိကောင်းမြတ်တဲ့ဟာလေလုယာခိုရာပါရှန်တာရာပါဟီခရာပါဟာစန်တာရာပါဒါပေမဲ့ဖရားသခင်ကိုပဲလူတွေကရှာကြတယ်ဘာသာအတိအသီးမှတော့ရှာကြတယ်ဒါပေမဲ့လူတွေမသိသေးတဲ့အရာလူကိုဖရားသခင်ရှာနေတဲ့နေရာတက်နေတာရှိအဲ့ဒါသာဝရဖရားရှင်ဖြစ်တယ်ဌန်ရှင်ရှင်သာဝရဖရားရှင်ဟာ လူသားတွေကိုသူไล่ရှာတယ်။อาดัมနဲ့เอวาซัดปลอกกระเเรกพระยาทခင်หาลูกกูปลัดหาတယ်။ဒါကြောင့်ကျွန်တော်တို့ကတစ်ခါတစ်ခါကြကြရင်เบรงว่าเยชูကိုซัดတွေ့လဲ။เยชูเบรงว่าซัดย่ะလဲ။ကျွန်တော်တို့อ่ะเยชูကိုကျွန်တော်เยชูကိုชาတွေ့တယ်ဆိုเยชูอ่ะတစ်ခါတော့မပြောက်ခဲ့ပါဘူး။พระยาทခင်อ่ะတစ်ခါတော့မပြောက်ခဲ့။ဒါကျွန်တော်တို့အချင်းပါသွားတဲ့စက္ကလုံလေးပါ။ဟိုမှားတယ်လို့လည်းမပြောချင်ဘူး။ တမျိုးကြည့်ရင်လည်းမှတ်ပါလေဒါပေမဲ့တခုကျွန်တော်ဒီနေ့သင်ကျင်တဲ့ site ကကြည့်ရင်ဖះကောကျွန်တော်တို့တခါမှမရှာခဲ့ပါဘုရားသခင်ကကျွန်တော်တို့ကိုရှာလို့တွေ့ခဲ့တာပါသင်တို့ဒီနှာကိုရွေးကောက်ကြတိမဟုတ်နှာဒီသင်တို့ကိုရွေးကောက်တသဖြင့်သင်တို့ဒီသွား၍တီကြီတော့အတိကိုတင်းမိအကြောင်း ਨੇ ငါကြီးနာမအိုအမိပြု၍တောင်းကြမြသောဆူလိုကိုရာမြေအကြောင်းသင်တို့ကိုငါခန့်ထားဤရှင်ယောဟန်ခန်းကြီး25ရက်မှာရေးထား ဘဘာတွေ့ရလဲဆိုတော့ဘုရားကကျွန်တော်တို့ကိုရှာတာဘုရားကကျွန်တော်တို့ကိုရွေးတာဒီမှာအာဒံနဲ့ဧဝဘုရားကိုမရှာဘူးပြတ်သွားတာမိဘုရားသခင်ကအာဒံနဲ့ဧဝကိုသူလိုက်ရှာခဲ့တယ် hallelujah အဲ့တော့ဒါကြောင့်လုကာခန်းကြီး19မှာအားလုံးနဲ့အတူသွားပြီပါဘို့အခန်းငယ်3မှာသိုးကဥပမာစကားကိုမိန့်တော်မူဒီကားသင်တို့တွင်တစုံတယောက်သောတူ၌သိုးတရာရှိ၍သိုးတစ်ကောင်ပျောက်လင်း96ကောင် တော့သူ့ကိုတော drin ထားခဲ့ပြီးမှပျောက်တော့တိုးတကောင်ကိုတွေ့မိတိုင်းအောင်တွား၍မရှာပဲနေမီလုံးတွေ့ပြီးလင်ဝမ်းမြောက်သောစိတ်နဲ့ပခုံးပေါ်မှာတင်ထမ်း၍မိမိအိမ်တို့ရောက်တော့အဆွေခင်ပွန်းအင်ဂျင်မယားကိုခေါ်၍ပျောက်တော့တိုးကိုငါတွေ့ပြီငါနဲ့အတူဝမ်းမြောက်ကြရတော့ဟုဆိုတတ်သည်မဟုတ်တော့ဘာပြီးရဲ့ခါဝမ်းမြောက်လဲတိုးပြန်တွေ့တဲ့ခါဝမ်းမြောက်တယ်ပျောက်တဲ့အရာပြန်တွေ့တဲ့ခါမှာခမဲတော်ကဝမ်းမြောက်တယ်ဘုရားသခင်ကဝမ်းမြောက်တယ် ကျွန်တော်တို့ရဲ့ celebration တွေကျွန်တော်တို့ရဲ့ဝမ်းမြောက်ခြင်းတွေဟာလေပျောက်ဆုံးွင့်ဉာဏ်တွေဖရားနိုင်ငံတော်ရောက်လာတဲ့အခါမှာကျွန်တော်တို့ရဲ့ပြီးပြည့်စုံတဲ့ဝမ်းမြောက်ခြင်းဖြစ်တယ်။ကျွန်တော်တို့ရဲ့ဝမ်းမြောက်ခြင်းဟာတို့တို့ပတ်စံရှိတာတို့စားစရာရှိသွားတာပဲကျွန်တော်တို့မဟုတ်အဲ့လောက်ပဲလိုအပ်တာမဟုတ်ဘူးအဲ့ဓာတီလို့ဘုရေရှုတင်ပေးခဲ့တယ်။ဒါပေမဲ့ခမဲတော်ရဲ့နှလုံးသားကဖရားထံကထွက်သွားတဲ့လူသားတွေဖရားကရှာနေတယ်အဲ့ဒီလူတွေကိုပြန်တွေ့ခြင်းဟာဖရားသခင်ရဲ့ပြီးပြည့်စုံတဲ့ဝမ်းမြောက်ခြင်းဖြစ်တယ်။ ကြောက်ကောင်းကင်ဘုံမှာကောင်းကင်တမန်တွေဘဲအချင်း सेलिब्रेट လုပ်လဲဆိုလို့ချင်းတိုးတွေပျောက်တဲ့အခါအငဲတစိမရေးထားတယ်။ထိုနည်းတူငါဆိုဒီကအငဲတစိမဖရာတကင်ကြီးကောင်းကင်တမန်တို့သည်နောင်တရသောလူဆိုးတစ်ယောက်၌ဝမ်းမြောက်ခြင်းရှိကြသည်ဟုမိန်တော်မူ၏။ကောင်းကင်တမန်တွေဟာကောင်းကင်မှာဘဲအချင်းမှာအားလုံးကတပိုးတွေနဲ့ နော်သူတို့ကအမျိုးမျိုးသော musics တွေနဲ့လက်ကုတ်တွေ TV သူတို့ကောင်းကင်မှာဘေးအချင်း celebrate လုပ်လဲဆိုရင်မြေကြီးမှာ prison wash လုပ်တဲ့အချိန်မှာမဟုတ်ဘူးမြေကြီးမှာကျွန်တော်တို့ထင်တာငါတို့ချီးမွှမ်းရင်ကောင်းကင်ဘုံမှာကြမ်းရီလောက်လို့ထင်တာကောင်းကင်တမန်လေးပွဲချမ်းနေလောက်ပြီးထင်တာကောင်းကင်တမန်လေးရဲ့ပြီးပြည့်စုံတဲ့ဝမ်းမြောက်ခြင်းဟာလူတယောက်နောင်တရပြီဖျားထံပြန်လာတဲ့အရာကကောင်းကင်ဘုံတစ်ခုလုံးရဲ့ဝမ်းမြောက်ခြင်းဖြစ်တယ်ကောင်းကင်ဘုံတစ်ခုလုံးရဲ့နှလုံးသားဟာ salvation preaching the gospel အဲဝင်ကတိယာဝင္ငါချင်းဖြစ်ပါတယ်အငယ်ခုနိးထိုနီးတူဖြောင်းမက်၍နောင်ဒာရရာအเจ้าမရှိတော့96ရောက်တော့၌ကောင်းကင်သားတို့သည်ဝမ်းမြောက်ခြင်းရှိသည်ထက်နောင်ဒာရသောလူစုတစ်ယောက်၌တားယူဝမ်းမြောက်ခြင်းရှိသည်ဟုငါဆို၏လူစုတစ်ယောက်နောင်ဒာရပြီးပြန်လာတာကောင်းကင်ဘုံကဝမ်းမြောက်တယ်တဆုံတနီးက တစုံတယောက်သောမိန်းမ၌ငွေစည်ပြားရှိ၍တပြားပြောက်လင်စီမီကိုထွန်၍မွွဲ့မိတိုင်အောင်တအိန်လုံးလှဲ၍စစ်စစ်မရှားပဲနေပြီလောတွေ့နေအစင်ခင်မိုးအိမ်ကြီးချင်းများကိုခေါ်၍ပျောက်တော့ငွေကိုငါတွေ့ပြီငါနဲ့အတူဝမ်းမြောက်ကြလောက်ဆိုဒီမဟုတ်လောထိုဤတူပဲငါဆိုဒီကဘုရားခင်ကြီးကောင်းကြီးတမန်တို့ဒီနောင်တရတော့လူစိုးတယောက်၌ဝမ်းမြောက်ခြင်းရှိကြတည်ခုမိန်တော်ဘုရီဘုရားငွေနဲ့ခိုင်းနိုင်လာတယ်ဒါဗိမဲ့လဲလူစိုးတယောက်ရဲ့ပြောင်းလဲခြင်းကိုသူဟာ ဥပမာပ <S preach ers> ေ so first, book, းထားတာပါလက်ကြီးကိုောင်တော်မှအာလုံးတင်တော်လူဆိုးတွေကိုချစ်သလားဆိုးနေတဲ့သူတွေကိုချစ်သလားမိုက်နေတဲ့သူတွေကိုချစ်သလားဒီနောက်ဆုံးတော့ကာလာမှာကျွန်တော်ရရဲ့နှလုံးသားရဲ့ focus ဒီ crypto ရဲ့နှလုံးသားရှိကိုပြန်သွားဖို့ဖြစ်တယ်ကျွန်တော်ရရဲ့နှလုံးသားတွေဒီခမဲတော်ရဲ့နှလုံးသားရှိကိုပြန်သွားဖို့ပြဋ္ဌာန်းဖြစ်တယ်ဆိုးနေတဲ့သူတွေကိုချစ်နိုင်ပြီလားဘာဖြစ်လို့လဲဆိုတော့ကောင်းကင်ဘုံတစ်ခုလုံးရဲ့ဝမ်းမြောက်ခြင်းဟာအေဝင်ကလေးတရင်စကားကြပါလူတယောက်နောင်တရပြီးဖျားထံပြန်လာတာအဲ့ဒါကောင်းကင်ဘုံရဲ့ဝမ်းမြောက်ခြင်းဖြစ်တယ် အာလလ <All> <laughs> ူယာအဒီမှာရှင်လုကာအခန်းကြီး15မှာတုံးခုပျောက်တဲ့အကြောင်းကိုရှင်းပြထားတယ်။တိုးပျောက်တာရှင်းပြထားတယ်ပစံပျောက်တာရှင်းပြထားတယ်ပြီးတဲ့အခါမှာတော့တားပျောက်တာရှင်းပြထားတယ်။ယေရှုခရစ်တော်ရဲ့ဥပမာတွေဟာပျောက်တဲ့သူတွေကိုလိုက်ရှာတဲ့အကြောင်းမျိုးယေရှုကရှင်းပြခဲ့တယ်။ကျွန်တော်ဒီမှာကြည့်ရအောင်အခန်းကြီး15အငယ်24မှာငါသားသည်အထက်ကတည်ရခုရှင်းပြန်၏ attack าเปี่ยวอียะคุ่ต้วยเปียนอีหุอสีอปาโรโกสูบี้มาบดุเปี่ยวดาเลหลูเปี่ยวดาพะยามาเปี่ยวฟูพะยามาเปี่ยวฟูอาเจ้าโลกจีมาหลูต้าเดียาพะยาโชชาเนจะดาบาดาตี้ตี้มาชาเนจะเดธรรมิเมตะเกเปี่ยวเนดาหลูอะพะยาท่านกาเปี่ยวตวาดาธรรมิเมเอรี่หลูดิหนองด้ายะมีเปียนลาแมเนยะโกพะยาทะคินฮาเญ่อเล่นดิเญ่อเล่นดิฮาเลลูยาฮาเลลูยาถ้าเจ้า ယေရှုခရစ်တော်မှာဥပုံနည်းဆိုတာမရှိဘူး။ကမဲတော်မှာဥပုံနည်းဆိုတာမရှိဘူး။အာဒံနဲ့အေဝဧဒင်ဥယျာဉ်ထဲမှာစပြောက်ကြတဲ့ကဖယားတစ်ခေဟာ อาดัมဗမာလဲလူကိုခေါ်တယ်ဘုရားကလူကိုလိုက်ရှာတယ်အာဒမ်ဗမာလဲဘယ်နေရာမှာပုန်းနေတာလဲဘယ်နေရာကိုရောက်နေဘာတွေ توا ရှာနေတာလဲဘာဒီမင်းကိုကယ်နိုင်မလဲလို့မင်းတင်ပြီးလိုက်ရှာနေတာလဲငါမင်းကိုရှာနေတယ်ဒီနေ့ဘုရားသခင်ရဲ့ဒီလောကကြီးအတွက်အတန်ကဘာလဲဆိုရင်ဗမာလဲအာဒမ်ဗမာလဲဆိုတဲ့အတန်လူကိုဘုရားခေါ်နေတယ်လူကိုဘုရားရှာနေတယ်အဲ့ဒီအတန်အဲ့ဒီသတင်းစကားကိုထဲဆောင်မဲ့ လုံးရှာပါဇက်နဲ့တစားပလာဟာသင်နဲ့ကျတော်ဖြစ်တယ်ဒါကြောင့်ဟေရှာယကပြောတယ်ကောင်းကင်မှာခမဲတော်နဲ့တားတော်နဲ့ပညာရှင်ကဆွင်းလို့ကြတယ်ငါတို့အဖို့အဘဲသူကိုဆင်လို့ရမလဲဆိုတော့ဝိညာဉ်တော်အားဖြင့်ဟေရှာယကကြားတယ်ကိုတော့အကျွန်ုပ်ရှိပါတယ်အကျွန်ုပ်ကိုဆင်လို့တော်မူပါဟေရှာယကဘာပြောလဲငိုကျွေးပြီးတော့ကျွေးကြော်တယ်ကျွန်တော်ကိုလွတ်ပါသူဘာဖြစ်လဲရိုးဖိတ်မတတ်ဖြစ်တယ်ခမဲတော်ကရှာနေတယ်ဆိုတဲ့တဲ့င်းစကားကိုသူလူတွေကိုတဲ့သွားခြင်း ဒီလိုမြန်မာနိုင်ငံကြီးတည်းမှာတည်သွားပြီကဘာကြီးကိုတည်သွားပြီပါအေးဝင်လေဒီတရင်စကားဘုရားသခင်တင်းတို့ရှာနေတယ်။တင်းရှာနေတာမဟုတ်ဘူး။တင်းရှာရင်ရှာတဲ့အရာတွေမှားနိုင်တယ်။တင်းရှာရင်ရှာတဲ့အရာတွေလွဲသွားနိုင်တယ်။ဒါပေမဲ့တင်းရဲ့မူလအစမူရင်းအရင်အမြင့်ဖြစ်တဲ့ခမဲတော်ဟာရှာနေတယ်ဆိုတဲ့တရင်စကားကိုတည်ဆောင်မဲ့သူဟာတည်ဆောင်မဲ့သူဟာတင်ဖြစ်တယ်။ဘယ်နှစ်ယောက်က yes ဘယ်နှစ်ယောက်က ကျွန်တော့်ကိုတော့၃ပါကျွန်တော့်ကို၄ပါကျွန်တော်သွားပြရစီကျွန်တော်ဆီလွတ်ပါလို့ဘယ်နှယောက်ကဒီနေ့ဖခင်ကိုဒီနေ့အော်ဟစ်နေပြီလေအားလုံးပဲဟာလေလုယားဤကာဘာရဘဟာဆန်တာရပါကိုရပါဆန်တာပါယားဒီနေ့ကလိုအပ်နေတာလူကဖခင်ကိုရှာဖို့လို့နေမှာမဟုတ်ဘူးဖခင်ကလူကိုရှာနေတယ်ဆိုတဲ့သတင်းစကားကိုပြောပြဖို့လိုအပ်နေတာသတင်းမပြောဘူးဆိုရင်ဘယ်သူကြားမလဲမကြားဘူးဆိုရင်ဘယ်သူကယုံနိုင်မှာလဲတကယ်နဲ့တော့ဖခင်တစ်ဘက်က long gate မျက်နှာတော်တွေကရှာပီးဒီလောကကြီးကိုသူဆင်းလာခဲ့ပြီလောကဓာတ်တိုင်းမှာအတည်ခံခဲ့ပြီအာမင်ချမ်းသာတပုလုံးကျွန်တော်တို့ကြည်တဲ့ခါဖခင်ရာဤတော့ငါမုံညာကုတ်ငါချစ်ညာကုတ်ဆိုတာဘာတူလဲဤတရီလာဤတရီလာဆိုတာကျွန်တော်တို့အင်္ဂလိပ်စာလုံးနဲ့ပြောမှာ isray ပေါ့အဲကြောင့် isray ဒီဟာဖခင်နဲ့ကာဗနန့်လုပ်ထားတဲ့ တူတွေဖြစ်တယ်ပြိညင်ဖခင်ကဓမ္မဟောင်းတောက်လို့ပါလေဣသရေလကိုငားချစ်တယ်ဣသရီလအောင်ငားချစ်တယ်ဣသရေလချစ်တယ်ဆိုတဲ့အခြေအကြောင်းကိုကျွန်တော်တို့အမည်တွေ့ရတယ်ဖခင်ကဣသရေလကိုချစ်တယ်ဣသရေလကိုအထီမခံဣသရေလကိုချစ်တဲ့သူကငားရဲ့မြတ်စံတော်ကိုထိတဲ့သူပဲဖခင်အထီမခံないဣသရေလကိုဖခင်အထီမခံဓမ္မဓမ္မသိရောက်တဲ့အခါမှာပြိညင်တရားအစ်တစ်မှာတော့ပုံစံပြောင်းသွားတယ်ရှင်ရောင်းအခန်းကြီး၃ အငယ်၁၆ဘုရားသခင်တားတော်ုံယုံကြည်တော်သူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရအသက်ကိုရရှိခြင်းကဘုရားသခင်သည်မိမိ၌တပါးတည်းသောတားတော်ကိုစွန့်တော်မူသည်တိုင်အောင်ဣသရေလနိုင်ငံကိုချစ်တော်မူ၏ဣသရေလလူမျိုးကိုချစ်တော်မူပြီးဣသရေလကိုထိတဲ့သူကငါ့မြတ်ဆန်ကိုထိတဲ့သူပဲတော်လို့မပြောတော့အခုကတော့ဘုရားသခင်ကဘာကိုချစ်တယ်လို့ပြောလိုက်ပြီလေဘာကိုချစ်တယ်လို့ तू ဖိပြလိုက်ပြီလေလောကီသားအားလုံးကိုချစ်တော် မိမိလိုက်တဘာရဲတော်သားတော်ကိုစွန့်တဲ့အခ í မြမာပိသားတွေအတွက်မြမာပိသားတွေကိုချစ်တော်မူတယ်မြမာလူမျိုးအားလုံးချစ်တယ်ညရာတိုင်းကသူတွေကိုချစ်တယ်ကဘာကြီးတစ်ခုလုံးကသူတွေကိုချစ်တယ် ထားကြကျွန်တော်တို့ရဲ့ christianity ဆိုတာ religiousness ဖြစ်လာလို့မရဘူးဘာသာတတ်တတ်ဖြစ်လာလို့မရဘူး community တတ်တတ်ဖြစ်လာလို့မရဘူးကျွန်တော်တို့ရဲ့လုပ်ငန်းလေးဖြစ်လာလို့မရဘူးအဖွဲစည်းပဲဖြစ်လာလို့မရနှလုံးသားခမဲတော်ရဲ့နှလုံးသားကိုဒီလောကကြီးမှာတယ်သွားပြီးဝေမြရတဲ့လူတွေဖြစ်လာဖို့အတွက် loyal တဲ့ christianity ဆိုတာတစ်ခါတစ်ခါမှာကျွန်တော်တို့ဟာအဖွဲစည်းဖြစ်လာတယ်တစ်ခါတစ်ခါကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ career ဖြစ်လာကျွန်တော်တို့ရဲ့အလုပ်ဖြစ်လာတဲ့လုပ်ငန်းတစ်ခုလိုဖြစ်လာတယ်လစာရလို့လုပ်တဲ့လုပ်ငန်းလိုလိုဘာလို့လိုကျွန်တော်တို့ အလုံးသဘောအရာလုတ်တဲ့လုပ်ငန်းလောမို့ခရစ်ယာန်နတီပြီးခမဲတော်ရဲ့နှလုံးသားကိုလူသားတွေကိုဝေမြောက်တာကြောင့်ကျွန်တော်တို့ဘ து အော်မှမုံလို့မရဘူးဘ து အော်မှကျွန်တော်အမြင်ကက်လို့မရဘူးဘာလို့ဆိုခမဲတော်ရဲ့နှလုံးသားကဂရဲ့တဘာတဲ့တော်သားတော်ကိုစွန့်တော်မူသည့်တိုင်အောင်လို့သားတွေကိုချစ်တယ်အရင်ဆုံးကအာဒံရဲ့အေးဝအတွက်ဆင်းလာသလိုလိုအရင်ဆုံးကဖျားကအစ္စရေလကိုပဲချစ်သလိုလိုဣသရေလကိုထည့်ရသူကငါမျက်စံကိုထည့်ရသူလိုလိုဘာလို့လိုအခုကတော့ ဒီလောကတစ်ခုလုံးကိုသူ့ చి တဲဆိုရယ်နှလုံးသားကိုဘုရားသခင်ကဓမ္မသဖွင့်ပြလိုက်တယ်။အဲ့ဒီ చి တဲဆိုတဲ့ဇာတ်အုပ်ကလည်းပဲမပြောဘူးဣတရီလကို చి တဲလို့ပြောတယ်။အစ္စရေလကို చి တဲလို့ပြောတော့ကဘုရားကဗရင်ညင်ကိုစောင့်ခြင်းအပြင် చి တဲပြောတယ်။ဒါပေမဲ့လောကကြီးတစ်ခုလုံး చి တဲလို့ပြောတဲ့အချိန်မှာတော့ဘုရားသခင်ကသူ့သားတော်ယေရှုကိုစွန့်လွတ်လိုက်ပြီးတော့ဒီလောကကြီးကိုစွန့်လွတ်လိုက်ပြီးတော့ လောကအကြိုင်မှာလောကရဲ့အပြစ်အတော့အသွေးသွုံမှုအတ <laughs> ော့အတိခံမှုအတော့အထိဘုရားကနှလုံးသားကြည်ခွဲမတတ်အပြစ်ခံပြီးဒီလောကကြီးကိုအလဲအလဲလုံးလိုက်တယ်သူ့ချစ်တယ်သူတို့အားလုံးကိုချစ်တယ်ဆိုပြီးတော့ဘုရားတစ်ကောင်သူ့နှလုံးသားကိုဖွင့်ပြလိုက်တယ်ဟာလေလုယဒီမှာရှင်ညီကိုမတို့မှသင်ဟာခရစ်ယန်ရုံကြည်သူညီကိုမတို့မှတယောက်ဆုံးဒီနေ့မှာခရစ်ယန်ရဲ့အမှုဆောင်ခြင်းကိုအလုတ်တဘောရ်အာတာဝန်အရ အလုရှိလို့ဒါမှမဟုတ်လေလူတွေရဲ့အားပေးမှုတွေ celebrity ဖြစ်လာဖို့လူတွေအားကြလာဖို့တဘောကြလာဖို့ဩလောက်တော့လောက်တာပဲဘုရားနဲ့ပတ်သက်ပြီးပို့ပြီးအောင်းမြင်မြင်လောက်တော့လူတွေပို့အားကြလာဘောဆိုတော့အားကြမှုအတွက်လောက်တာမဖြစ်အောင်လဝါကရိုင်မှာတွန်းခဲ့တဲ့ယေရှုရဲ့အသွေးဟာကျွန်တော်တို့ကြော်ကြဖို့အတွက်ကြော်ကြဖို့အတွက်မဟုတ်တလို့ကြော်ကြဖို့တတ် ကြောက်ကြဖို့အတွက်မဟုတ်တော့ဘူးယေရှုရဲ့အသွေးဟာတယောက်တဲ့သူတွေကိုကယ်ဖို့ဒီလူတွေကိုရှားဖို့ပါဒီရဲ့ quality ကအရင်မြင့်တဲ့အတွဲ့ကျွန်တော်တို့ဈေးပေါပေါတန်ဖိုးမဖြတ်တဲ့မှာကျွန်တော်တို့မဟုတ်ဖို့လို့ដែរဆိုဒီမိတ္တာတော်လူသားအားလုံးဖခင်ကလူတွေကိုရှားနေပါတယ်ဆိုတဲ့အရာကိုဒီနေ့မှာကျွန်တော်တို့ဧဝံဂေလိသတင်းစကားကိုဒီနေ့ကြီးမှာတည်သွားဖို့ဖြစ်ပါတယ် ခန်ကြီးစကူလုကာစကူအငယ်တဆယ်လူသားတွေပျောက်သောသူတွေကိုရှာ၍ကေတင်အံ့သောငါကြွားလာတတိယဟုဇကဲဟုမိန်တော်ဟုဤလူတွေလက်ခံလို့မရ။ဒီတော့ကျွန်တော်တို့ကလူတွေထားတဲ့နှလုံးသားအတိုင်းလိုက်ထားလို့မရ။ကျွန်တော်တို့ခမဲတော်ရဲ့နှလုံးသားဟာလေစိုးတဲ့သူတွေလွဲနေတဲ့သူပျက်စီးနေတဲ့သူအားလုံးကိုကျွန်တော်ချစ်ဖို့လိုတယ်။ကျွန်တော်ခရစ်ယာန်နတီရဲ့ lifestyle ကိုဒီနေ့ကျွန်တော်ချင်းရအောင်။ကျွန်တော်ရဲ့ Christian lifestyle ပါတာမြောင်းမြောက်များဆိုတာကြားတဲမှာသူတခြားတော့ထူးခြားမှုတစ်ခုအနေနဲ့ဖော်ထုတ်မှုမဟုတ်ပဲ။နောက်ထပ်ပါတာတခုအစ်တိုးလာဖို့판တီဒါမဟုတ်ပဲ။ခမဲတော်ရဲ့နေလုံးသားကိုပဲတည်သွားဖို့။ဖရားချစ်တယ်ဆိုတဲ့ဖရားရဲ့လူသားအားလုံးကိုကေတင်တဲ့အရာကိုဒီတရင်းစကားကိုလူတွေကြားစေဖို့တည်သွားတဲ့ lifestyle ဖြစ်ပါစေ။ hallelujah တစ်ခါတစ်ခါမှာကျွန်တော်တို့ဟာ တို့လူနဲ့မပောင်းချင်ဘူးဒီလူနဲ့မပောင်းချင်ဘူးဘာဖြစ်လို့လဲကျွန်တော်တို့ပောင်းဖို့လိုအပ်တယ်ဇကေးနဲ့ပောင်းဖို့လိုအပ်တယ်စိုးတဲ့သူတွေနဲ့ပောင်းဖို့လိုတယ်အခွန်ကန်တွေနဲ့ပောင်းဖို့လိုအပ်တယ်ဘာလို့ပောင်းဖို့လိုတယ်တင်ရောက်နေတဲ့နေရာမှာအပြစ်သားတွေပဲတင်ရောက်နေတဲ့နေရာမှာစိုးတဲ့သူတွေနှာကိုတင်ရောက်တယ်ဒါပေမဲ့တင်အဲ့နေရာကိုဒီနေရာဆက်ပြီးတော့ရည်ရွယ်ချက်နောက်တစ်မျိုးနဲ့ရောက်လာတင်ရောက်နေတဲ့နေရာကိုရည်ရွယ်ချက်နောက်တစ်မျိုးနဲ့ရောက်တာမျိုးကျွန်တော်ဖြစ်စေချင်တယ်အဲ့ဒီနေရာမှာတင်သည်ငါဒီနေရာဆက်ပြီးတော့ငါရည်ရွယ်ချက်ပြောင်းပါမယ်ငါယေရှုလို့ အာဒီနီယာကိုရောက်နေတာဆိုးတဲ့သူတွေနောင်တာရပြီဘုရားထံပြန်လှည့်လာတော့ငားရောက်နေတယ်။ဟောလူဆိုးတဲ့ဒီလူဆိုးတဲ့ငါအတင်းပြောကိုရောက်နေမှာမဟုတ်။ဟောလူမကောင်းဒီလူမကောင်းအတင်းပြောကိုငါရောက်နေမှာမဟုတ်။ငါဒီလူတွေကိုဘုရားရှိကိုခေါ်လာဖို့အတွက်ငါရောက်နေတယ်။ဒီနေ့အစားပြီးတော့ကြောက်ဆုံးဝိညာဉ်တွေကိုကျွန်တော်တို့ခမဲတော်ရဲ့နှလုံးသားထဲချစ်ပြအောင်လူလူချင်းအရတော့ချစ်ဖို့ခတ်ပါတယ်။ဒါပေမဲ့ဘုရားရဲ့မြတ်တာဟာအကပိမြတ်တာဖြစ်တယ်။ဆိုးပဲမဲ့သူကျွန်တော်တို့ချစ်တယ် အဲ့ဒီမြစ်တာကိုတဲ့သွားပေးရအောင်ရောက်တိုင်းအောင်အားဖြင့်လေလူးယာဟာလေလူးယာအဲ့တော့အေဝင်ဂေလိသမာတရားရဲ့တောင်ဝင်ကဘာတွေလဲနံပါတ်3ဒီကျွန်တော်မှတ်ထားရအောင်ကျွန်တော်နည်းနည်းအစင်လိုက်လေးပေါ့အေဝင်ဂေလိသမာတရားရဲ့တောင်ဝင်နံပါတ်3ပျောက်တော်သူတွေကိုရှာဖို့ဖြစ်ပါတယ်သင်ဟာသင့်ကိုသင်ဟာ I am evangelist I am evangelist ပြောချင်အောင် I am evangelist ဧဘောရာသာခံကြီးလေးကိုအားလုံးမှန်ပြီးပါအဖက်လေးမှာအငယ်၁၇မှာခရစ်တော်၏ព្ររကိုတီဆောက်၍ဓမ္မဆရာကြီးအမှုကိုပြုတတ်မြီအကြောင်းတန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလို့မှာထောသခင်၏လူအချို့တို့ကိုတမန်တော်အရာ၌လကောက်အချို့တို့ကိုပရောဖက်အရာ၌လကောက်အချို့တို့ကိုသာသနာပြုဆရာအရာ၌လကောက်အချို့တို့ကိုသင်အုပ်ဆရာဆရာအရာ၌လကောက်ခန့်ထားတော်မူငါးနေရာရှိ အဲ့ဒီ၅နေရာကိုဓမ္မဆရာဗောဓမ္မဆရာ၅နေရာရှိတယ်။အတခါတော့တမန်တော်နောက်တစ်ခါတော့ prophet နောက်တစ်ခါတော့သာသနာပြုနောက်တစ်ခါတော့ဒေအုပ်နောက်တစ်ခါတော့ teacher ဆရာဗောကျမ်းစာတင်ပေးတဲ့ဆရာ teacher ၅နေရာရှိတယ်။ဘာလို့တိဆောက်ဖို့လဲဆိုတော့ crypto e ကိုရောကိုတိဆောက်ဖို့အသိန်းတော်ဗော crypto e ကိုဆိုတာအသိန်းတော်ပြောတာ။အသိန်းတော်ကိုတိဆောက်ဖို့ ဓမ္မစရာအမှု၅ခုရှိတယ်။တခါတခါမှကျွန်တော်တို့အမေကမေးတတ်တယ်။ငါကအိမ်ဝင်ကလေးဆရာမမဟုတ်တာ။ငါကတမန်တော်မဟုတ်တာ။ငါကပရော်ဖက်မဟုတ်တာဆိုပြီးကျွန်တော်တို့ကတခါတခါမှဒီစက္ကလုံးလေးေတုံးတတ်တယ်။အဲ့ငွေ73လေးရောက်တော့ဒီလိုပြောတယ်။ငါတို့ရှိသည်မ냐ဒီယုံကြည်ခြင်းတို့၎င်း။ဘုရားတိက္ကီတားတော်ကိုတိကျွမ်းခြင်းတို့၎င်း။တညီတညုတ်တည်းရောက်၍ခရစ်တော်ကြီးပြည့်စုံခြင်းပမာဏအရက်တည်းဟုတော့ကြီးရင်သောလူအဖြစ်တို့ ရောက်ကြဒီတိုင်အောင်ဖြစ်တူငါတို့သိတမယဘဘူးတွေလဲဆိုတော့ခရစ်တော်ရင်ကိုခံတာဖြစ်တဲ့ယုံကြည်သူတွေအဲ့တော့အဲ့ဒီသာသနာ၅ညာကဘယ်သူ့ကိုတိဆောက်ဖို့လဲယုံကြည်သူတွေကိုတိဆောက်ဖို့အသင်းတော်ကိုတိဆောက်ဖို့တန်신သူတွေကိုတိဆောက်ဖို့တကိုကြီးချွာလအောင်ရင့်ကြက်လအောင်ဘယ်လိုအဆင့်ကြီးလဲခရစ်တော်နဲ့တူတဲ့အထီးခရစ်တော်ကိုတိကျွမ်းပြီးခရစ်တော်နဲ့ ပြာသခင်ကောက်တညီတညွတ်ထဲရောက်ရေခရစ်တော်ကြီးပြေဆောင်ခြင်းပမာဏအယက်တည်ဟူသောတဲ့ကြီးရင်တော့လူအဖြစ်တို့ရောက်ဒီတိုင်အောင်ဖြစ်သည်တဲ့ဘာဖြစ်လာလို့လဲယေရှုကဲ့သို့ဖြစ်လာဘူးသူကတိဆောက်ပြေးလဲတမန်တော်ပရိုဖက်သာသနာပြုတင်းအုတ်ဆရာနဲ့ဆရာတိဆောက်ပြေးလဲဘူးသူတွေဟိုတိဆောက်ပြေးရတယ်တန်ရှင်းသူတွေဟောဒါဆိုရင် တမန်တော်နေရာမှာရက်သွာလို့ရမှာမရဘူးပရိုဖက်နေရာမှာရက်သွာလို့ရမှာမရဘူးအတိကတိဆောက်ခြင်းတာဘယ်သူကိုလဲအန့်ရှင်သူတွေကိုတိဆောက်ခြင်းဒီလူတွေကိုဘာအတွက်တိဆောက်တာလဲဒီဆရာ၅ပါးကဒီလူတွေကိုဘာအတွက်တိဆောက်တာလဲဒီလူတွေကိုဘုရားတခင်ဘုံတော်ထင်ရှားဖို့ဒီလူတွေကိုမလို့အဲ့အကောင့်ကြီးပြန်ခေါ်ပါဗောမဟုတ်ဘူး တခါခါမှာကျွန်တော်တို့ကလေတမန်တော်တွေရဲ့လှုပ်ရှားမှုနဲ့ပြီးသွားလို့မရဘူးပရိုဖက်လှုပ်ရှားမှုနဲ့ပြီးသွားလို့မရဘူးအဲဝင်ဂေလီလှုပ်ရှားမှုနဲ့ပြီးသွားလို့မရဘူးကျွန်တော်တို့အားလုံးဟာဘေးအဆင်းရောက်လို့ဆိုတန်ရှင်းသူတို့ရဲ့လှုပ်ရှားမှုရောက်လာလို့လို့အပ်တယ်အားလုံးပြောကြအောင်တန်ရှင်းသူတို့ ਈ နိုးထမှုဒါကြောင့်နိုးထမှုဆိုတာတမန်တော်လို့တာမဟုတ်ဘူးပရိုဖက်လို့တာမဟုတ်ဘူးဧဝံဂေလိစ်လို့တာမဟုတ်ဘူး pastor လောက်တာမဟုတ်ဘူး teacher လောက်တာမဟုတ်ဘူးအဲ့ဒီ teacher ကြီး pastor ကြီး evangelist ကြီး pastor ကြီး prophet ကြီးဟာဒီတန်ရှင်းသူတွေကိုပြန်တီဆောက်ပေးတာလက်နက်တွေတက်ဆင်ပေးတာလုံနိုင်ဖို့အတွက်သင်ပေးတာအဲ့ဒီတန်ရှင်းသူတွေက노ထားမှုပြန်လို့သတို့ကိုတီဆောက်လက်နက်တွေတက်ဆင်ပေးရခြင်းရည်ရွယ်ချက်ကသူ့ရဲ့노ထားမှုခစ်ဆိုတာရှိတယ်ဒါကြောင့်ကဘာမှာခစ်အမျိုးမျိုးရှိတယ်တမန်တော်တွေရဲ့노ထားမှုခစ်ဆိုတာရှိတယ်တမန်တော်တွေပေါ်လာတယ်တမန်တော်တွေဘုရားတောင်း evangelist နို့ထားမှုဆိုတာရှိတယ်ဘေးလီဂရေဟန်တို့ရေဟဘွန်ကီတို့ကက်သရင်းခူမန်တို့ဘန်နီဟင်းတို့အီအီလာတို့အိုရာရောဘတ်တို့ဂျက်ကိုတို့အာတူဝီရှန်ဘတ်တို့အများကြီးပဲဗော Evangelist တွေ TL Osborne တို့သူတို့တွေအားဖြင့်ဘာဖြစ်လဲခရစ်စက်အကြီးကြီးတွေမှာလူပေါင်းများစွာယေရှုကိုယားကြတယ်ဒါ Evangelist တွေသူတို့ကခစ်တခုနဲ့အတူတူပေါ်လာကြတယ်ခစ်แท้မှာ evangelist no tao prophet no tao mu so ya shi de prophet de american night and kansas city prophet de ket de jerry ali ma shi de my bigger robb jones to paul came to di lo my di john paul jeffsing no di prophet de ha de ket su jesus de a myan song that de tu de national prophet de prophet de no tao mu so a paw la ke evangelist ရဲ့နိုးထမှုဆိုတာပေါ်လာခဲ့ apostler ရဲ့နိုးထမှုဆိုတာပေါ်လာခဲ့ teacher ရဲ့နိုးထမှုဆိုတာပေါ်လာခဲ့ကျမ်းစာသင်နေတဲ့ teacher တွေ apostler ရဲ့နိုးထမှုဆိုတာပေါ်လာခဲ့အခုကဘာမှ pastor တွေ teacher နဲ့ pastor တွေရတော့နည်းနည်းရှင်တွဲတာပေါ့ teacher တွေ peristone road လို့ပြော teacher တွေ pastor တွေကုတီကဘာမှနာမည်ကြီးတဲ့ pastor တွေအားလုံး ਨੇ သိကြမှာ Joan Austin lo Joseph Prince to lo bio. revival ji di mana mereka me Now song revival ka tro ri ya ni ti ti sok chin khan ya de yong ji tu ri tan shin tu lo ye tu revival ha now so less revival final revive now so no tha. ဒါကြောင့်ကျမ်းစာကြည့်လို့ပြောတဲ့ငါဤဝိညာဉ်ကိုငါဒီ now non kala ၌ဘုရားကနောက် kala ၌ငါဤဝိညာဉ်ကိုဘယ်လီဂရဟန်ပေါ်သူသုံးလောက်ပြီလို့သူပြော။ non kala ၌ငါဤဝိညာဉ်ကိုရိုင်ယတ်ဘွန်ကီပေါ်သူငါသုံးလောက်ပြီလို့မပြောဘူး။ non kala ၌ငါဤဝိညာဉ်ကိုကက်ထရင်းခူမန်ပေါ်သူသုံးလောက်ပြီလို့မပြောဘူး။ non kala ၌ငါဤဝိညာဉ်ကို prophet tv joshua ပေါ်သူတုံးလောက်မယ်လို့မပြော။နောင်ကာလာနိုင်လူမျိုးတက္ကာတို့အပေါ်သူငါဤဝိညာဉ်ငါတုံးလောက်ပြီ။ဘာလို့ထားမှုလဲ။လူမျိုးတက္ကာလူတွေယောင်များစွာကဒီ spirit ကို receive လုပ်ခံရပြီးတော့ revival ထားဖြစ်မှာ။ညီကောင်မောင်တို့အားလုံး သင်ကိုတင်တခါလေး special လို့မခန်းစားရအောင်သင်ကိုတင်ငါမှတာဝန်ရှိရလို့မခန်းစားရရင်ဒီနေ့ဟာအဲ့တာဝန်ရရနေရဖြစ်တယ်ဒီနေ့ဟာအဲ့ခေါ်ခြင်းခံရနေရဖြစ်တယ်ဆရာတခါမှကျမဟာပေါ်လူလို့မခခေါ်မှခံရတခါမှပေတရုလိုယေရှုကလာပြီးတော့ဂါလိလဲအိုင်မှာလာမကောယေရှုအဲ့လိုခေါ်တာလူချင်းဂါလိလဲအိုင်သွားလိမ့်မရဘူးယေရှုခရစ်တော်ဒီနေ့သင်တို့ဒီနေရာမှာခေါ်နေတယ်ဒီနေရာမှာခေါ်နေတယ်သင်ဟာ special you are you all are special ฮาเลลูยาตีนน้ออารုံးว่าสเปเชียลนี่เบะตีนน้อเปียออต้องปลื้จินเนตีนน้ออาภิณโนดาမှုผิดฉินเนเอิ่มมาถ้าจองเอวินเกรดตินสกาโซราเบลลีเกรย์แฮนดร์เปะหมุ๊ดอูเอวินเกรดตินสกาโซราแฟรงคลินเกรย์แฮนดร์เปะเบะหมุ๊ดอูอโพสเตมาโดนาโดเปะเบะหมุ๊ดอูจารุอคูဒီนี่มาเอวินเกรดตินสกาเต้ซองตุซอรา ငါဖြစ်သွားပြီဆိုငါဖြစ်သွားတယ်။သင်ဖြစ်သွားပြီ။တင်းစကားတည်ဆောင်လူဖြစ်သွားပြီ။ဖယားဟိုတင်းဟာဘေးလီဂရိဟန်ခစ်ကလိုပဲအလုပ်လုပ်အောင်မေလို့မမြင်ပါနဲ့။ဘုရားသခင်ကိုရေဟဘုန်ကီခစ်ကလိုပဲအလုပ်လုပ်အောင်မေလို့မမြင်ပါနဲ့။ဇာကြီးရေဟဘုန်ကီလက်ထက်တုံးကသူ့ရဲ့လက်ထက်မှာလူပေါင်း30အကဒမီရင်းရခဲ့တယ်။တန်ပေါင်း85တိုင်းသူ့ရဲ့ Ministry သူ့အားဖြစ်။သူ့ရဲ့တရားဟောချက်တွေက အခုသူ့ရဲ့ตาဝိညာဉ်ตาလက်ထက်ရောက်တော့သူ့ရဲ့ focus ကနှစ်ဆတော့ပိတ်တဲ့350ကိုသူကလှုပ်ဆောင်တယ်ဆရာဒန်နီယယ်ကိုလန်ဒါလို့ခေါ်တယ်အဒီဆရာဒန်နီယယ်ကိုလန်ဒါလက်ထက်ကြတော့သူ့ရဲ့ဝိညာဉ်ဖခင်လက်ထက်နဲ့မတူတော့ဘူးအိမ်ငှကလေးလုပ်တဲ့ပုံစံသူ့ဖခင်လက်ထက်ကနိုင်ဂျီးရီးယားမှာခရုဆိတ်ရှိလေဂို့စ်မှာခရုဆိတ်ရှိဒီညာလေဂို့စ်မှာပဲခရုဆိတ်ရှိတခြားမြို့မှာမရှိဘူးတခြားနေရာမှာမရှိဘူးအီဘတ်တုံမှာမရှိဘူးတခြားမြို့မှာမရှိဘူးလေဂို့စ်မှာ ဒါပေမဲ့ဒန်နီယယ်ကိုလန်ဒာလက်ထက်ရောက်တော့သူရဲ့အေဝင်ကလေးနဲ့ပတ်သက်ပြီးစိတ်အားထက်သန်သူ၊ဇီးယာနဲ့ပတ်သက်ပြီးယူသူအကုံလုံးသူဟာအာဖရိကကိုခေါ်ပါလေ။ဒီညလေးဂို့စ်မှာခရုစိတ်ရှင်ကျန်တဲ့မြို့တိုင်းမှာလည်းလေးဟာပြင်ခွင့်စီတွေတခါလေးလုပ်တယ်။တညထဲမှာတပြိုင်နဲ့အဲဒီမှာခရုစိတ်ပေါင်းများစွာတို့တပြိုင်နဲ့လည်းချက်လာ။ဟာလေလူး။အခုလှုပ်တဲ့노ထားမှုကပုံမြန်လာတယ်။ပူထီရောက်လာပြီ။ပူပြီးဘုရားအထုံးပြုလာတယ်။အခုကဘုရားက ซูเปอร์แมนเตี่ยวๆกูไปไม่ต้องหรอกกูพยายามคิดหาอารมณ์ต้องได้เคเดี๋ยวไอ้อารมณ์เนี่ยมันเต็มไปไอ้อารมณ์เนี่ยมันเต็มไปถ้าจังดีคิดหาเอวินเกลีကိုလူတိုင်းလှုပ်ဆောင်ပါလေเคเอวินเกลีရဲ့နှလုံးသားနံပါတ်1ပြောက်တော်သူကိုရှားတယ်อาเมนแล้วก็ဗာဦးเจန်းมาလဲခမဲတော့อ่ะစရှားခဲ့တယ်อาランเอวาကိုไล่ရှားခဲ့တယ်ပြောက်တဲ့သူရှား တကယ်မှပျောက်တဲ့သူကိုရှာခြင်းနဲ့နှလုံးသားမရှိသေးဘူးဆိုရင်အေ न न းဝင်ကလေးနှလုံးသားမရသေးဘူး။ဒီနေ့သင်နာမှာပဝန်းခြင်းမှာပျောက်တဲ့သူတွေကိုလိုက်ရှာမှာ။နံပါတ်1ကတော့နံပါတ်1ကတော့အေးဝင်ကလေးတမားတယောက်ဟာအခွင့်အလန်းတွေကိုထိုက်မဆောက်သူကအခွင့်အလန်းတွေကိုဖန်တီးတယ်။နံပါတ်1 Evangelist only create opportunity ။တ रु ဟာ အခွင့်အလန်းတွေကိုအများနဲ့ဖန်တီးယူရတဲ့သူတွေဖြစ်တယ်ဖိလိပ္ပုကအီသီယိုပီးအမတ်ကိုတရားဟောဖို့အတွက်ကောင်းကင်တမန်ကပြေးဆင်းလာပြီးတော့ဖိလိပ္ပုပြောရတယ်ဖိလိပ္ပုအီသီယိုပီးအမတ်ကအီသီယိုပီးယားကနေလာပြီးတော့ယေရုရှလင်မှာဖျားအောင်လာရှာတယ်လာကူွယ်တယ်အဲ့ဒီလူကိုမေအီဝင်ဂေလိဟောရမှာကောင်းကင်တမန်ဟောလို့မရအောင်ကောင်းကင်တမန်ကနှိုးဆော်လို့ပဲရတယ်ဟာဗက်စတာအင်ဂျယ်အဲ့ဒီဖိလိပ္ပုက ဘာလို့วะလဲဆိုတော့အေသီယိုပီးအမတ်စီးတဲ့ထိုင်နေတဲ့ယထားတွေเนาะကျွန်တော်တို့ခစ်ကလည်းယထားတော့မဟုတ်ဘူးเนาะမျက်စိထဲမှာတပုံစံနဲ့မြင်ရအောင်ပဲဒါပေမဲ့ဒီခစ်ယထားနေမှာမြင်ရအောင်လိုက်ပေါ်နည်းနည်းပိုလွယ်သွားအတော့ဒါမှမဖြစ်လဲဆိုတော့အေသီယိုပီးအမတ်စီးနေတဲ့ယထားတွေဟိုကတော့အဲ့ဒီခစ်ကမြင်းယထားနေပြီပေါ့เนาะပုံစံအတော့ဒီမှာ봐တွေ့ရလဲဆိုတော့အဲ့ဒီနေရာကိုချင်းကပ်ပြီးတော့အေသီယိုပီးအမတ်ကြီးရေးဘေးနာမှာဖိလစ်ပိုကထိုင်တယ်တမန်တော့ရှစ်ထိုင်ပြတာ ਨੇ ဖိလစ်ပုကဘာလို့လဲဆိုတော့အခွင့်အရေးကိုရှာတယ်ဘလို့ပြောရင်ကောင်းမလို့လဲဆိုတော့အမတ်ကြီးကိုမေးလိုက်တယ်ကိုတော်အခုဖတ်နေတဲ့ကျမ်းစာကိုနားလေလားတဲ့ဟိုကလဲပြောတယ်နားမလဲဘူးတဲ့ရှင်းပြမယ့်သူရှိရင်နားအဲ့ဒါပါလဲအခွင့်အရေးဖန်ကြည့်ခြင်းလို့ခေါ်တယ် Evangelistic ကဘေတော်မအခွင့်အလံကိုထိုင်မစအောင်ဘသူငါ့ကိုလာမေးမလဲဟာဒီတယောက်ကယေရှုကြောင့်ကြားချင်တယ်ငါ့ကလာမမေးဘူးငါအားလုံးသိတာမသိဘူးလားဘေတော်မဧဝင်ခရစ်တမားတယောက်ဟာ ကိ没没ုလာမေ里边里边းမဲ့သူကိုထိုင်မစောက်။အမြဲတမ်းသူကလူတွေပြောင်းလဲဖို့အတွက်အခွင့်အရေးတွေကိုဖန်တီးနေတယ်သူဖြစ်ရမယ်။သင်ပါလို့ရမလား။အခွင့်အရေးဖန်တီးသူဖြစ်ရမယ်။အလွန်ကွာဝင်ခံကြအောင်။အခွင့်အရေးဖန်တီးသူ။အခွင့်အရေးဖန်တီးသူ။အာမင်။အခွင့်အရေးဖန်တီးသူဖြစ်။ဘေးနင်းမှာဖန်တီးပါလေ။ဟုတ်တယ်ဘေးလီဂရဟန်ကတော့ဘုံခွေးမှာခရုဆိတ်လုပ်တယ်။ဘုံကီးကတော့လေဟာပြင်မှာခရုဆိတ်လုပ်တယ်။ငါရောဘလို့ဖန်တီးရင်ကောင်းမလဲ။ ပင်ပန်းディーနိုင်တယ်လို့သင်판ตีရတယ်။တင်လို့တဲ့နေရမှာဖုရားတင်တဲ့အတူရှိပြီ။ဖုရားတိကံကပြောလိုက်တယ်။တင်တို့သွား၍။ငါဒီလဲတင်တို့နဲ့ကက်ကဘာကုန်ဒီတိုင်အောင်အတူရှိပြီ။တင်တို့တော့သွားထော်သူတို့ဒီလဲထွက်သွား၍။သခင်ဖုရားမဆတော်မူတဲ့၎င်း။နမိတ်လက္ခဏာတကူအဖြစ်နှုတ်ကပတရားတော်ကိုတတ်တေထူတော်မူ၏။ဖုရားသခင်ကမလုပ်လိုက်။ တမန်တော်တွေစသွားတာနဲ့အခွင့်ရေးဖြန်ပြီးစလှုပ်ဆောင်တာနဲ့နှုတ်ကပတ်တော်ကိုတတ်သိထူဖို့အတွက်နိမိတ်လက္ခဏာစပြတယ်ခင်ဗျာ။ကြွသင်ပါလို့ရပါမယ်။အခွင့်ရေးဖြန်တိရပြီ။ကြောင့်ယေရှုကဆရာတစ်ပါးတော့ဒီလိုပြောတယ်။ယေရှုက Jesus does not sleep with slip ပါတယ်။အိပ်နေတဲ့သူတွေနဲ့အတူယေရှုမလုပ်ဘူး။ Jesus does not sit with sitter ။ထိုင်နေတဲ့သူတွေနဲ့အတူတူယေရှုကအတူမထိုင်ဘူး။ Jesus go with go with เยซู वा သွားတဲ့သူတွေနဲ့ပဲအတူသွားတယ်။သင်ဟာဒီနေ့အခွင့်အရေးတွေကိုဖြန်တီးနေတယ်သူလား။ယေရှုကအဲ့ဒီသူတွေနဲ့အတူရှိတယ်အာ။ဒါတခါကြရင်အကြေမပေါ်မှာထိုင်ပြီးဆုတောင်းနေမှာ။ထိုင်ပြီးဆုတောင်းရင်ရောအင်းဝင်ဂလိဟောရဒကာတွေဖွင့်ပေးပါ။ပြည့်တဲ့အတိုင်းပဲနေပြီးတော့မဖွင့်သေးဘူးမပွင့်သေးဘူးလမ်းတွေမပွင့်သေးဘူးမရဘူး။သင်စဖန်တီးရမယ်။အဲ့ဒီအရာကိုလှုပ်လာဖို့သင်ဖန်တီးရမယ်။အာမင်။သင်ဟာဒုတိယအချက်ကတော့အင်းဝင်ဂလိတမားတယောက်ဟာအခွင့်အရေးတွေကိုဖြန်တီးတယ်။နမတုံး eu in gilid ma ta yawt di lu dai ne paung ni ya me paung nai ya me paung nai ya me paung nai ne so ra teng ngi chin maysue phit pi lo a lo paung na mho a la myo wo le phaya thekin a ma tya de tu di ne do ma yo naw bu lo phaya a lo nok ku bat do a tin pe de da mai le so de tu di ko sha ko a twae yesu jwa de so so de tu di shi lo chano yauk bo lo de ma tu nyi de na long da ne paung ne level le kwara bo da ja mulo po lu ga byo de ngar wo a de မကောင်းတဲ့သူတွေနဲ့မပေါင်းဆိုဒီလောကထွားလေပဲ။အဲဆောဒီလောကမှာမကောင်းအောင်သူမှာအခုဒီမှာဘာတွေ့ရလဲဆိုတော့ကျွန်တော်တို့ဟာတစ်ခါတစ်ခါမှာဖះရအောင်ပုံကံနေတဲ့သူတွေဖះရအောင်စမ်းကျင်နေတဲ့သူတွေဖះရအောင်မချစ်တဲ့သူတွေအဲဒီမကောင်းတဲ့သူတွေများဆိုတာတင်းမြင်ပါပါ။နှုတ်ကပတ်တော့ဆမ်းကျင်နေတဲ့သူတွေ။ဒါပေမဲ့တင်းရင်အလုပ်ဒီဖះရဲ့ယန္တူတွေဟာဖះမိတ်ဆွေဖြစ်လာဖို့အတွက်လောက်ရမဲ့တောင်းောင်းဟာကျွန်တော်တို့တောင်းောင်းဖြစ်နေတယ်။ဖះတခင်ရဲ့ယန္တူတွေဟာဖះရဲ့မိတ်ဆွေကြီးဖြစ်လာမှာ။ဒီ လူတိုင်းကိုပေါင်းဆိုင်မှုအတွက်ဖျားသိခင်အလိုရှိတယ်။ဒါကြောင့်ယေရှုခရစ်တော်ကြည့်ရှမာရိမျိုးတည်းမှာယေရှုပြောကိုရောတဲ့ယူဒလူတွေကရှမာရိလူတွေနဲ့ပေါင်းလို့မရှိဘူးတဲ့ယူဒနဲ့ရှမာရိရအမေယေရှုပေါင်းတယ်ယေရှုလာတယ် hallelujah အာမင်အဲ့တော့ရှားတယ်ဆိုတာအဲ့ဒါပဲရှားတယ်ဆိုတာသွားနိုင်ရမယ်ပင့်တို့လူတွေလာရှားမှာမဟုတ်ပင့်တို့လူတွေကရုစိတ်မှာလာရှားမှာမဟုတ်ဒါကကြည့်ကျွန်တော် cross site လောက်တာမကောင်းဘူးလားကောင်းတယ် တရားဟောပွဲတွေရောမကောင်းလားကောင်းတယ်အဲ့လိုပြောလို့မလုံတော့နဲ့လို့တော့မပြောဘူးလုံရမယ်အာမင်နောက်နိုင်ငံမှာမတူညီတဲ့အနေအထားတွေဖြစ်လာတဲ့အခါများများလို့ကိုယ့်ရဲ့မြို့မှာခရုစိတ်တွေလှုပ်ဖို့စင်စာဟာလေလုယာကိုယ်တိုင်မလုံနိုင်ရင်တခြားလုံနိုင်တဲ့သူတွေကိုဖိတ်ကြားခြင်းဖြစ်ခရုစိတ်ကြီးတွေလုံခြင်းအနာရောဂါငြိမ်းခြင်းနှမိတ်လက္ခဏာတွေနဲ့ဉာဏ်အနဲ့နေမှာမြေမာပြည်ကြီးမှာလိုထားမှုလို့။ဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်တို့ဟာရှာတယ်ဆိုတဲ့အခါမှာလူတွေကိုပဲခရုစိတ်လာဖို့မဟုတ်ဘူးလူတွေရှိတဲ့နေရာမှာကျွန်တော်တို့သွားရှာ လူတ <geon> in ွေဟ <me> ာစားတောက်ဆိုင်မှာရှင်စားတောက်ဆိုင်မှာရှားလူတွေဟာ shopping mall မှာရှင် shopping mall မှာသွားရှားလူတွေဟာလူတွေဖခင်เจ้าလာဖို့ပဲပြောလိုမရဘူးဖခင်เจ้าလာတယ်ဆိုတာဖခင်ဟိုလူတွေလာရှားတာဒါပေမဲ့လူကဖခင်ကိုရှားတယ်ဆိုဆို Sorry ဖခင်ကလူကိုရှားမယ်ဆိုရင်ကျွန်တော်တို့ဟာဒီနေ့လမ်းပေါ်သွားအားစိုက်ညို့သွားအားတို့ရှိတဲ့နေရာတွေကိုသွားအားရှမာရိအမျိုးသမီးပြောင်းလဲဖို့ယေရှုဘေးကိုသွားတယ်ဒီအမျိုးသမီးရေလာခတ်နေကြနေရာကိုယေရှုသွားတယ် မတော်တဆထိတ်တိုက်တိုးလာဖို့ဘုရေရှုဟာဖိယားသခင်ထံတန်신သောဝိညာဉ်တော်ထံစူပါနက်ချူရယ်ဝစ္စဒန်ရှိဒီချင်းဘသူလာမလဲသူတိအဲ့ဒီအမျိုးသမီးလာမယ်ဆိုတာတိတို့တိတိကြီးနဲ့သွားတာလူသွားရှာတာတမဲတော်တွေရအစားအတော့သွားရှာတဲ့ချင်းယေရှုကမပြောလေတင်တော့မတိတော့အစားအစာငါ့မှာရှိတယ်တဲ့ငါခမဲတော်ရအလိုဆောင်ခြင်းငါအစားအစာဖြစ်တယ်ဘာအလိုလဲပျောက်တော့သူတွေကိုရှာဖို့အတွက်ဖြစ်တယ်ဒါနဲ့ ရှမာရိအမျိုးသမီးရှိတယ်ရေတွင်ယောဟန်အခန်းကြီး၄မှာယောဟန်အခန်းကြီး၄မှာရှမာရိအမျိုးသမီးကိုယေရှုတွေ့ရတယ်ရှမာရိအမျိုးသမီးကမြေကိုတော့ကျွန်တော်တို့ရှမာရိလူတွေကိုねယူရလူတွေပေါင်းလေးမရှိကိုတော့ဘာလို့ပေါင်းတာလဲအံ့ဩတယ်အံ့ဩတယ်ဒါဒီနေ့ပေါင်းနိုင်ရမယ်ဒါချစ်နိုင်ရမယ်စိုးတဲ့လူတွေကိုကျွန်တော်တို့ချစ်နိုင်ရမယ်ဟာလေလုယအဲ့ဒါねယေရှု ਨੇ သကားပြောရင်းねဒီအမျိုးသမီးကြောင်းလေးပြောနေသွားတယ် သူပဲပြောင်းလဲတာမဟုတ်ဘူးရှမာရိယွာကြီးပါပြောင်းလဲသွားတယ် hallelujah hallelujah ဘုရားသခင်ကအဲ့ဒီလိုမျိုးဘုရားသခင်ဖြစ်တယ် amen ကျွန်တော်တို့ဟာပြောက်တဲ့သူရှားရမယ်အခွင့်အလမ်းတွေကိုဖန်တီးရမယ်လူတိုင်းနဲ့ပေါင်းနိုင်ရမယ်ယေရှုတော်ရှမာရိလူနဲ့ပေါင်းနိုင်တယ်ယေရှုတော်ဇကဲနဲ့ပေါင်းနိုင်တယ်ယေရှုတော်အခွန်ခံနဲ့ပေါင်းနိုင်တယ်ယေရှုတော်ဂါလိလဲမှာရှိတဲ့တန်ငါးတယ်တွေနဲ့သွားပေါင်းတယ်ပေါင်းနိုင်ရင်ကျွန်တော်တို့ဟာအလုံးပေါင်းနိုင်ရမယ်ကျွန်တော်တို့ဟာယေရုရှလင်မှာပဲအမြင်နဲ့ဗိမ္မာန်တော်မှာပဲငုတ်တုတ်ထိုင်လို့မဟုတ်ပါဘူး ဘယ်လိုမျိုးဖျားလို့လူတွေလာရှာမလဲဆိုပြီးထိုင်ဆောင်နေလို့အလုပ်ကကျွန်တော်တို့အလိုမဟုတ်ပါဘူးကျွန်တော်တို့ဟာဂါလိလဲကိုသွားတက်ရမယ်ကျွန်တော်တို့ဟာကပိရာနောင်သွားတက်ရမယ်ဒါចန်းစကားနဲ့ပြောတာအာမင်ကျွန်တော်တို့ဟာမြေယာတိုင်းကိုသွားတက်ရမယ်အာမင်အာမင်ဟာလေလုယားဟာလေလုယားပြီးတဲ့အခါမှာကျွန်တော်တို့တတိယတစ်ခုပြီးရင်စတုတ္ထတစ်ခုအဲ့ဒါကတော့အေဝင့်ဂရီတမားတယောက်ဟာလဝါကားတိုင်းအကြောင်းပြောပါ Lâu qua cái này cross preach cross là qua cái này người ta nói là hoa tích có khăn gì tích của tôi à tích có khăn gì tích tích có khăn gì tích anh nghe sắc hồng sắc xế sắc cô anh nghe sắc hồng sắc sắc cô mà bây đi ông bây giờ thì xí một mà အေဝံဂေလိတယကိုဟောစေခြင်းငါစေလိုတော်မူ၏။သို့တော်လည်းခရစ်တော်၏လဝါးကရိုင်ကိုအချီးအနှီးမဖြစ်စေခြင်းငါနှုတ်ပညာကိုအခွင့်မပေးဘဲနေတော်မူ၏။အကြောင်းမူကားဆုံးရှုံးခြင်းသို့ရောက်တော်သူတို့၌လဝါးကရိုင်တရားသည်မိုက်သောတရားဖြစ်၏။ကယ်တင်ခြင်းသို့ရောက်သောငါတို့၌ထိုတရားသည်ဘုရားသခင်၏တကူတော်ဖြစ်၏။လဝါးကရိုင် cross ။ဘာကြီးလဲ။အငဲ့တဆတ်ချက် စွိုက်စွိုက်79 79အစုံလေးမှာခရစ်တော်ဤလောကကာရံကိုအခြေအနီးမဖြစ်စေခြင်းကနှုတ်ပညာကိုအခွင့်မပေးဘဲနေမြဲအဲဝင်ဂလိတမားတယောက်ရဲ့လောက်ရမယ်နောက်တစ်ခုដែរမှာနှုတ်ပညာအခွင့်မပေးဘဲကာရံအကြောင်းကိုအဖြစ်အဖြစ်အတိုင်းတကယ်ဟောရဲမလို့လေမပေါင်းနေဘာမှလည်းထွင်ပြီးတော့ထည့်ပေါင်းပြီးပြောစရာမလိုဘူး လဝါကားတိုင်းမှာယေရှုလုံးကလေးနှစ်ထောင်ကအသေးခံခဲ့ဗာဘလို့လဲဆိုးတဲ့သူတွေအပြစ်သားတွေအပြစ်ကိုလွှတ်ပေးဖို့ခရစ်တော်အသွေးသွန်းခဲ့တယ်တီးလူတွေကိုကယ်တင်စေနိုင်တဲ့တကူတနရာပဲရှိတယ်အဲ့ဒါကားတိုင်းဖြစ်တယ်ကားတိုင်းအကြောင်းကျွန်တော်ထဲမပြောပဲဥပမာလေးနဲ့ပဲပြည်နေတယ်ဆိုရင်လူတွေဟာဥပမာကြောင်းပြောင်းနေတာမဟုတ်ဘူးဗာဘလို့လူတွေကိုကယ်တင်စေတဲ့တကူဟာဥပမာမဟုတ်ဘူးလူတွေကိုကယ်တင်စေတဲ့တကူဟာပြောတဲ့ဆရာကြောင်းမဟုတ်ဘူးလဝါကားတိုင်းက ဘုရားလုံး에서လူတွေရဲ့အသွေးအပြစ်ကိုကယ်နိုင်တာအသွေးဖြစ်တယ်အပြစ်ကိုဆေးနိုင်တာအသွေးဖြစ်တယ်လူတွေရဲ့အာမင်ဂလာဂျင်းစာတွေကိုဖျက်နိုင်တာအသွေးဖြစ်တယ်ကျွန်တော်တို့အလုတ်ကတည်ငောင်းစကားကိုတဲ့သွားပြီးလုပ်ပဲ हालेलुया हालेलुया ဩအသွေးရဲ့ပါဝါလဲပါတာပေါ့ဆရာရဲ့ပါဝါလဲပါတာပေါ့ပါဝါနှစ်ခုပေါင်းတော့ပိုပြည့်စုံတော့ပဟုတ်ဘူးအသွေးတော်ရဲ့ပါဝါအဲ့လောက်ကြီးမနေဘူးဖြစ်တယ်အသွေးတော်ရဲ့ပါဝါကဆရာဂျోရှுအီးရဲ့ပါဝါကိုမလို့အပ်ဘူး हालेलुया အာမင်အသွေးတော်ရဲ့ပါဝါက တလောကာလိုအဖြစ်ကို see နိုင်တဲ့ power ဖြစ်တယ်။ဒါတင်နဲ့ကျွန်တော်ရဲ့အလုကာကားတိုင်းအကြောင်းကိုမချမ်းမဲအိမ်မလီဟောလို့ရတယ်။ကျွန်တော်တို့လူတွေ့တဲ့အခါမှာကားတိုင်း evangelist တယောက်ကရောက်တဲ့နေရာမှာလောဝါကားတိုင်းအကြောင်းကို promote လုပ်ပါ၊ကြော်ညာပါ၊သတင်းစကားပြောပါ၊အသွေးတော်အကြောင်းကိုပြောပြပါ။ hallelujah ယေရှုတစ်ဖိတ်ခံခဲ့ဘာအမိဘာအခွင့်မပေးဘူးလဲ။နှုတ်ပညာကိုအခွင့်မပေးဘူး။ဒါကြောင့်တရားလေး၊ဆရာကြီးအပြောသိနေကောင်းဆိုအဲဒါယေရှုတော်ပဲ။ကွတ်တီဒါဆရာဧဝံဂေလိတည်းတွခေါ်ခြင်းခံရပြီ။အာမင်။ ใจอบยอไม่กางဆိုအဲ့ဒါဧဝံဂေလိတော့ဘရားခေါ်တာ हालेलुया အဲ့တော့သူอ่ะအရင်အပြောกางไว้လဝါးกะไรปยอดตั๊ดတယ်အရင်အပြောกางไว้อตวยတော့ปยอดกวนตั๊ดတယ်ဒီညယာมาတော့เต็มနှုတ်ปัญญาเต็มไม่ရှိอูဆိုရင်เนี่ยဧဝံဂေလိတော့บရားขอပြီးတယ် हालेलुया हालेलु ยาလဝါးกะไรအเจ้ามาအဲ့ဒါแกတင်းစီတော့တကူတော့ဖြစ်တယ်อาเมนติโก้ขั้นจี2มาငွေငွေ34လေးကိုဖတ်ကြည့်အောင်ติโก้2ငွေ34 345บ่เนาะ345 တကောအခန်းကြီး2ငယ်3နောနဲ့အတူငါရှိနေသောအခါအာလည်းချင်းအလွန်ကြောက်ရွံ့တုန်လှုပ်ခြင်းတွေတကောငါရှိနေ၏တင်းတို့ယုံကြည်ခြင်းသည်လူပညာအာဖြင့်မတည်ဘုရားသခင်တကောတော်အာဖြင့်တည်စေခြင်းကငါစကားငါတေတနာသည်လူပညာနှင့်ရှင်သောဖျားယောင်းသောစကားနှင့်တကောရှိသည်မဟုတ်ဝิญဉ္ဇ္ဏတော်ဤနမိတ်လက္ခဏာတကောတော်နှင့်တကောရှိ၏ ငါစကားငါတည်တနာပေါ်လူကပြောရင်ငါတရားဟောချက်တရားအဲ့လူရဲ့ပညာနဲ့ဖြားယောင်းတွေးဆောင်နဲ့ဖြားယောင်းသောစကားနဲ့လူပညာနဲ့ရှင်သောဖြားယောင်းတဲ့စကားနဲ့မရှိဘူးဒါကြောင့်အေဝင့်ကလေးသမားတွေဟာတဲ့ဟာလေစာပေဟောပြောခြင်းစာဟောခြင်းတရားဟောခြင်းမိုတီဗိတ်လုပ်ခြင်းလူတွေကိုလှုံ့ဆော်ခြင်းပြောဟောပြောနေတဲ့မိုတီဗေးရှင်းနမိုတီဗေးရှင်းစပီကာတွေလိုမျိုး ติမကောင်းကောင်းကြံမလို့ပါဘူးအဲဝင်ကလေးတမားရဲ့အလौကကားတိုင်းအကြောင်းပြောဖို့ ਨੇ ဒီလောဟာကားတိုင်းရဲ့တကူတော်စစ်မှန်ကြောင်လက်တွေ့နှမိတ်လက္ခဏာ suit down ပြေးမှုဖြစ်တယ်ဒါအသိ न လို့ဖြစ်တယ်အာမင်အဲ့ဒီမှာဗာပြောလဲဆိုတော့ဖျားယောင်းတဲ့စကားညီနေမှာရှိဘူးတဲ့အဲ့လိုပြောလို့ဖျားယောင်းနေဆိုတာဒါကျွန်တော်တို့မြန်မာကျန်းစလုံးပေါ့အရင်ကဗာလဲဆိုတော့လူပညာအာဖြစ်ဆိုတာလူရဲ့အပြ ё ကောင်းလို့ပြောလဲတော့လူတွေအပြ ё ကောင်းလို့အာစိတ်အာထက်တယ်လားမဖြစ်ရဘူးတဲ့ တဲ့ဟာကျွန်တော်လို့လဲအပြောရချင်မှရလိမ့်ပြီကျွန်တော်လဲတခြားနေရာတွေလောက်အပြောမရဘူးဒါပေမဲ့လူတွေကိုပြောင်းလဲစေတဲ့တကူတော်ဟာလောကကြီးတိုင်းမှာယေရှုလုပ်ခဲ့ပြီကျွန်တော်တို့အလုတ်ကအဲ့သတင်းစကားကိုတည်သွားပြီဒါအဲ့ဒီလို့ပြောလို့တော့ပညာလို့ပြောတဲ့ခါမှာတော့အတန်ထွတ်မှန်အောင်တော့ပြောရတာဘို့နော်ညီမနဲ့တွေ့ရောနဲ့ညီမအတန်ထွတ်တော်မှန်အောင်ပြောရမှာဘို့နော်ရှားယေရှုတော်ပဲဆိုပြီးတော့ အတော့ကားအင်ပြောရဆိုတော့ကားတိုင်ဆိုတဲ့အတန်အရတော့ထွက်တာမှန်မှာပါဗောနောကျွန်တော်ဒါတော့ဟိုမပ알아တော့မရဘူးစေဘာပညာမမလို့ဆိုကျွန်တော်ဘာစကားမှမတတ်ဘူးဆိုပြီးပြောတာစလုံးမမှန်မဲ ਨੇ တခြားဟာတော့ပြောလို့မရအောင်လीเนาะအဲကျွန်တော်ဒီမှာเนาะနတ်ဒေသနာဓလူပညာနဲ့ရှင်တော့ဖြားရအောင်စကားနဲ့ရှိດີမဟုတ်တကူနဲ့ရှိရမယ်ဝိညာဉ်တော်ဤနမိတ်လက္ခဏာတကူနဲ့ရှိရမယ်ဝိညာဉ်တော်ရဲ့နမိတ်လက္ခဏာတကူဒါဆိုရင် evangelist ရောက်ရဲ့နောက်ထပ်နံပါတ်5ခုမြောက်လို့ရမယ်အရာဒီ ယေရှုရဲ့နှာမြောက်ခြင်းကိုကျွန်တော်တို့နှမိတ်လက္ခဏာတကူတန်ရှင်းသောဝိညာဉ်တော်အာပြည့်လုံးမယ်နှမိတ်လက္ခဏာတကူနဲ့တသက်တည်းခံပါအခုကျွန်တော်တို့ဟာအေဝံဂေလိမူဗ်မန့်ကတခါလေးအပြုံးနဲ့ပဲအဆုံးသတ်သွားတယ်တကူနဲ့အဆုံးမသတ်သွားကျွန်တော်တို့ဟိုးရမယ်စာရွက်ဝေစာရီဝေရမယ်ဘာလို့ဝေစာဝေလဲအိမ်ရောက်ရင်လည်းဖတ်မိသွားအောင်နောက်တစ်ယောက်လည်းဖတ်မိသွားအောင်ဘာလို့ဝေစာဝေလဲတယောက်ယောက်ဖတ်မိသွားအောင်ဘာမှမဖတ်တာလည်းစာရွက် အံပြီးတော့မကောင်းဘူးလားကောင်းတာပေါ့ဒါပေမဲ့အဲ့ဒီအားနေချက်သွားလို့ရလားမရဘူးဟောရမယ်ပြောရမယ်ကျွန်တော်တွေနှုတ်မှာတကူးရှိတယ်ကျွန်တော်တွေဝိန်ကားချက်မှာတကူးပါတယ်ဟောတဲ့လူပုဂ္ဂိုလ်မှာပါဝါပါတယ်ဟာလေလုယတတိယအဆင့်ကတော့ကျွန်တော်တို့ဟာလက်တွေ့ရှင်ပြန်ထားမြောက်ချင်းတကူးလက်တွေ့ပြရမယ်ယောဂရှင်ယောဂတဲ့ကိုဆူတောင်းပေးရမယ်စိတ်နဲ့ကြပြီးမလွတ်မြောက်တဲ့သူရှိရင်တခါတည်းနဲ့ဆွနင်ထုတ်ပြီးဆူတောင်းပေးရမယ်ဒါကြောင့် နောက်တစ်ဆင့်ကတော့အေးဝင်ကလေးကိုတကိုးနေတက်သိခန်းချင်းဖြစ်တယ်။အင်မာကုခန်းကြီး26ဟောတော်တော်ရှင်မာတဲ့ခန်းကြီး28မှာပြောတာမာတဲ့28မာတဲ့28အင်20မှာ။ဓာတီတင်းတို့ဟာပြေးတမရတော့ပြင်းရတော်တို့ဆောင်းရှောက်စီခြင်းကဆုံးမဩဝါလာပြေးကြလောက်။ဓာတီလက်ကက်ကပါကုန်တိတိုင်အောင်တင်းတို့ ਨੇ အတူအစင်မပြတ်ရှိတယ်။ကျွန်တော်ရဲ့အေးဝင်ကလေးတွားခြင်းမှာဘယ်သူအတူရှိမလဲ။ ယေရှုခရစ်အတုရှိမယ်အေဝံဂေလိသွားချက်ကျွန်တော်ရီးလိုက်စတိုင်ဧဝံဂေလိစန်ရောလိုက်စတိုင်ကယေရှုစတိုင်ဖြစ်လာမယ်ရေတွင်းနာမှာလဲဟောတတ်တယ်လမ်းမှာလဲဟောတတ်တယ်လမ်းမှာလဲအနာငိမ့်တတ်တယ်စားတော့ဆိုင်မှာလဲလုပ်ရဲရမယ်ဗေးနေရမစိုးလုပ်ရဲရဟာလေလုယာဧဝံဂေလိရရှင်မကုအခန်းကြီး16ကိုကြည့်ရအောင်မာကု16ဘာနောက်ဆုံးကျမ်းပိုင်းဖြစ်မယ်မာကု16ဘာအငေ19 19 20 ဩသောတခင်ပရားသည်တပည့်တော်တို့အမိန်တော်မူပြီးမှကောင်းကင်ဘုံသို့ဆောင်းယူခြင်းကိုခံတော်မူ၍ဘုရားသခင်ကြီးလက်ရတော်ဘ၌ထိုင်တော်မူ၏တပည့်တော်တို့သည်လည်းထွက်သွား၍တခင်ပရားသည်မစတော်မူသည်နှင့်၎င်းသူတို့၌ဖြစ်သောနမိတ်လက္ခဏာအဖြစ်နှုတ်ကပတ်တော်ကိုတီးစီတော်မူသည်နှင့်၎င်းခတ်သိမ်းသောအယတ်တို့၌တရားဟောကြ၏ တပဲ့တော်တို့လည်းထွက်သွားပြီအားလုံးပြောကြじゃんထွက်သွားကြ။ကြာကြောင်းတပဲ့တော်တို့လည်းစောင့်နေကြီးလားထွက်သွားကြီးလား။ They want out သူတို့ထွက်သွား။ Not to be waiting. They waiting ကရေဝိရှင်းနေမှာတကူခံတော့မှာပဲ wait လုပ်တာ။အမင်းအမင်းသူတို့ they want out သူတို့ဆက်ထွက်သွားပြီ။သူတို့ night ဖြစ်တော့နှမိတ်လက္ခဏာအားဖြစ်။မားဖြစ်လဲသူတို့ night ဖြစ်တော့ miracles ။သူတို့ night ဖြစ်တော့နှမိတ်လက္ခဏာ လှုပ်ກະပတ်တော်တီးစီတယ်ဒါဆိုသူတို့မှာဖြစ်တဲ့နမည်လက္ခဏာကဘောက်တီးဆိုလည်းတော့ပေတရုရဲ့နာမည်ကြော် जा ခြင်းကိုတီးစီဖို့မဟုတ်ဘူး ရှာကုတ်ရ so, ဲ boy, young, him, ့နာမည်ကြော် जा ချင်းကိုတီစီဖို့မဟုတ်ဘူးပေတရုတို့ရဲ့အတင်းတော်ကိုကြော် जा ချင်းကိုတီစီဖို့မဟုတ်အဲ့ဒီ miracle ဖြစ်စေတဲ့မာဆာချင်းကဘာအတွက်လဲနှုတ်ကပတ်တော်မှန်ချောင်းတီစီဖို့နှုတ်ကပတ်တော်မှန်တယ်ယေရှုထားမြောက်တယ်ဆိုတာမှန်တယ်ယေရှုလော်ဟာကရိုင်မှာအသိခံတယ်ဆိုတာမှန်တယ်ယေရှုအသွေးသွန်းတယ်ဆိုတာမှန်တယ်အဲ့ဒီအသွေးကအပြစ်တွေကိုဆေးတယ်ဆိုတာမှန်တယ်အဲ့ဒီအသွေးကအပြစ်ဆွေးကြောတဲ့ချိန်သားတွေကိုဖျက်ပေးတယ်ဆိုတာမှန်တယ်လော်ဟာကရိုင်မှာယေရှုခံခဲ့တဲ့ဗန်ချက်တွေကအနာပျောက်စေတယ်ဆိုတာမှန်တယ်အဲ့ဒီနှုတ်ကပတ်တော် ကိုတီစီဖို့ယေရှုကတုံးရင်မြောက်တဲ့နေရာမှာထားပြရဲဆိုတာမှန်တယ်ယေရှုထားတယ်ဆိုတာမှန်တယ်ယေရှုအသက်ရှင်တယ်ဆိုတာမှန်တယ်အပြစ်သားတွေကိုကယ်တယ်ဆိုတာမှန်တယ်အာမခံချက်ဖြစ်တယ်ဆိုတာမှန်တယ်အဲဒီတသက်တီစီဖို့ဘုရားနမိတ်လက္ခဏာလောက်တာဟာလေလုယားဟာလေလုယားဟာလေလုယားတင်လုံးနိုင်တယ်တင်လုံးနိုင်တယ်တင်ထားဖို့ပဲလို့လဲတင် you need to wake up the tall boy ဒေ노ချလာပေါလာဆပြောတော့မယ်ပေတရုလို့ဘုရားသခင်မဆလာတို့ they went out တို့ထွက်ကြတယ်တို့သွားကြတယ်တင့်တယ်တက္ကနာမှာဗိမ္မာန်တော်ကိုတွားပြီးဆူတောင်းတာပဲတချို့ကအထင်းရောက်မှဆူတောင်းမှထင်တာပေတရုကဂိတ်အပြင်ပါတဲ့ကလမ်းမလျှောက်နိုင်တဲ့သူကိုဆူတောင်းတယ်ဘာသာရေးတဲ့ဘာသာရေးတမန်တွေကတော့ဗိမ္မာန်တော်ထဲမှာပဲဘုရားကိုရှာကြတယ် အဲ့မဲ့ဖရားကတော့ဗိမ္မာန်တော်ရဲ့အပြင်ပါရှိတဲ့အသက်60ကျော်ငွေကလေးကလမ် ए, းမလျှောက်တဲ့သူကိုဖရားရှာနေပေတရုကအဲ့ဒီတဲ့င်းစကားကိုသိဆောင်နေတယ်သူဖြစ်လာပေတရုကအဲ့ဒီတဲ့င်းစကားကိုတဲပြီးတကုံးနဲ့တက်တည်ထူခဲ့တဲ့သူဖြစ်လာတခါတခါကျရင်ကျွန်တော်တို့ကဗိမ္မာန်တော်အแทမှာပဲကျွန်တော်တို့ကဝါဒနာပါခြင်းလို့မရဘူးအပြင်ပါနိမိတ်လက္ခဏာဆောင်နေတယ်အပြင်ပါ miracle ဖရားသခင်ကအဲ့ဒီအဖြစ်အသားတယောက်တော့ဝမ်းမြောက်တယ်အဲ့ဒီအဖြစ်အသားတယောက်တော့ကောင်းကင်မှာ celebrate လုပ်ကြတယ် hallelujah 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 ကျွန်တော်ဒီနေ့မေးခွန်းမေးမယ် Are you evangelist ပြောကြအောင် Yes I mean I am evangelist Hallelujah Hallelujah သင်နေရာတိုင်းမှာ evangelist လို့သင်ရှင်သူအားလုံးက evangelist ပဲ special ခေါ်ချင်းမလို့အပ်ဘူးคุณอะဖတ်ခဲ့တဲ့အေးဖတ်အခန်းကြီး၄ခဲကလိုပြောတာသနာဓမ္မဆရာနားကြီးနေတာငါဘယ်မှာခေါ်လဲမလို့အပ်ဘူး တဲ့အထဲထဲမှာအင်းဝင်ကလေးနှလုံးသားတဲ့ရှိတဲ့အခါမှာအဲဒီနှလုံးသားကိုတွားပြီးရောက်တဲ့နေရာမှာပေါ်ပြပို့ပါ။အဲဒါကြောင့်မလို့ဒီမှာရှင်ညီကိုမောင်တို့မှာအားလုံးဒီကာလဟာကမာကြီးရတော့အခုချိန်မှာတနိုင်ငံနဲ့တနိုင်ငံတွေတက်သိနေကြပြီ။တနိုင်ငံနဲ့တနိုင်ငံလုတစ်မျိုးနဲ့တစ်မျိုးရံပတ်ပြူကြလေမြေအရရတုံနိုင်အစားကောင်းပါခြင်းကာလနာများပြားခြင်းမြေကြီးလှုပ်ခြင်းတို့ဒီဖြစ်ကြလေ။ဒါပေမဲ့အဲ့ဒါအဆုံမဖြစ်တည်သို့တော်လဲအဆုံတည်မဖြစ်တယ်။ လူမျ <S <S ိုးပေါင်းလို့ကနိုင်ငံတော်နဲ့ရှင်သောအေဝင်ဂလီတရားကိုဟောရလိမ့်မည်တို့ပြီးမှအဆုံးသီးဖြစ်လက်တမ်းလူမျိုးအပေါင်းတို့ဟာနိုင်ငံတော်နဲ့ရှင်သောအေဝင်ဂလီတရားကိုဟောရလိမ့်မည်အေဝင်ဂလီတရားကိုဟောရလိမ့်မည်တို့ပြီးမှအဆုံးသီးဖြစ်လက်တမ်းအဲဒါသင်မြင်တဲ့အခါမှာလူတစ်မျိုးနဲ့တစ်မျိုးတိုင်းနိုင်ငံနဲ့တိုင်းနိုင်ငံရံပတ်ပြကြလိမ့်မည်သင်တားုံမြင်လာတယ်အရက်ရက်တို့၌ကာလနာများပြားခြင်းအရင်လုံးကကက်ယောကာဆိုတာတိုင်းနိုင်ငံမှာပဲဖြစ် Ebola ဆိုအာဖရိကမှာပဲဖြစ် ကမ္ဘာကြီးတစ်ခုလုံးမရိုက်ကြအောင်ဒါပေမဲ့အရရက်တုန်း၌ကာလနာယောဂါ pestilence ဒီယောဂါကပ်ယောဂါကြီးရောက်ရိုက်ခတ်လာတာကျွန်တော်ကိုရိုနာဗိုင်းရပ်စ်မှာကျွန်တော်တွေ့နေရပြီရက်လိုက်ဆာခေါင်ပါကြင်ကာလနာများပြားကြင်မြေကြီးလှုပ်ခြင်းလို့ဒီဖြစ်ကြနေပြီဒါပေမဲ့တိုးတော်လဲအဆုံတွေဖြစ်သေးဘာဖြစ်ရမလဲလူမျိုးအပေါင်းတို့အာနိုင်ငံတော်နဲ့ရှင်တော်အေးဝင်ဂရီတရားကိုဟောတော့ပြီးပါပဲအဆုံတွေဖြစ်လာတန်းဒီမှာရှေးကြီးကောင်တို့မှာအားလုံးကျွန်တော်ဒီနှိုးဆော်ခြင်းနဲ့ လူတွေကိုချက်ကိုပဲလာဖို့အဲ့လိုပြောလို့မခေါ်လာ nested လို့မပြောပါဘူးမဖိတ် nested လို့လည်းမပြောပါဘူးလူတွေကိုဖျားဆီကိုပဲလာဖို့ထက်အဲ့ဒါလည်းမလို့ဘို့လို့တယ်ဒါပေမဲ့ကျွန်တော်ဒီနေ့အေဝင့်ဂီနီ site ကနေဖျားတခင်လူတွေကိုရှာနေတယ်ဆိုတဲ့အကြောင်းတက်အားဖြင့်တည်ပြ။တင်ရှာတဲ့အားဖြင့်ဘုရားငှားကိုရှာလဲဆိုတော့လူတွေទីလာပါစေ။လူတွေရတော့ဘုရားကိုရှာနေကြပြီး ရရအကုန်လုံးပဲရှာနေတယ်။ဒါပေမဲ့တင်ဟာဒီနေ့ဖះရှာကြောင်သက်တည်တွင်ဖြစ်စီပါဘယ်နေရာမှာမဖះရှာတယ်ဆိုတာမရှိပါဘူးဒီနှုတ်ကပတ်တော်မှာပဲလူကိုဖះကရှာတယ်ဆိုတာရှိတယ်ဟာလေလုယဒါပေမဲ့ဘာသာမှာတော့ဖះကဖះကိုလူတွေကရှာနေကြတယ်ဖះကိုလူတွေရှာနေကြတယ်ဒါပေမဲ့ဒီနှုတ်ကပတ်တော်ကတော့ကပ္ပဥအစတွေကပြောက်နေတဲ့လူသားကိုဖះလိုက်ရှာနေတယ်အဲ့ဒါကိုတိဖို့အတွက် တင်ကအဲ့တဲ့တဲ့င်းကိုတည်ဆောင်ပေးပါယူရီအဲ့ဒီခါမှာနောင်ဓာရရပြီးတော့အဲ့ဒီရှာနေတဲ့ဖရားနဲ့ပြန်တွေ့ကြလိုက်ပဲအာမင်အာမင်ဟာလေလုယာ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 ဒီကာလာဟာအိမ်ငှဒီလို့ထောက်မှူးဖြစ်တယ်ဒီကာလာဟာအိမ်ငှဒီတရားဟောရမယ့်အချိန်ဖြစ်တယ် ဒီကာလမ so, ှာအေဝံဂေလိနဲ့ပတ်သက်တဲ့ဗိသိက်ကိုဖျက်ဆီးလွတ်တယ်ဒီကာလမှာအေဝံဂေလိနဲ့ပတ်သက်တဲ့ကောင်းကင်တမန်တွေကိုဆေးလွတ်တယ်ဒီကာလဟာရိတ်သိမ်းပွဲအတွက်ကောင်းကင်တမန်ဖျက်ဆီးလွတ်နေတယ်အရက်ရက်အရက်ရက်မှာအေဝံဂေလိတရားဟောပွဲဒီကာလမှာမြင်လာလိမ့်မယ်မြင်လာလိမ့်မယ်ကဗာရဲ့နိုင်ငံကြီးတွေနိုင်ငံကြီးအခြေအနေဖြစ်တဲ့ကဗာနဲ့ဆိုင်တဲ့နိုင်ငံကြီးအခြေအနေကြောင့် အေဝင့်ဂရိတရားရဲ့အရှိအဟါမင်းပိန်သွားမှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့တန်ရှင်းသောဝိညာဉ်တော်သွန်လောင်းလာတယ်။တန်ရှင်းသောဝိညာဉ်တော်ရှိတဲ့ဒီအရာလုတ်ဆောင်ခြင်းကမင်းပိန်ကွယ်ပျောက်သွားမှာလုံးဝမဟုတ်ပါဘူး။အဲ့ဒီအလေမှာအနာငြင်းခြင်း၊နမိတ်လက္ခဏာတကူပြခြင်းမျိုးစုံနဲ့တကွအေဝင့်ဂရိတတဲ့င်းစကားကိုသတ်သိခံမယ့်သူတွေဟာအစုအပြုံအပြုံလိုက်အရက်ရက်အရက်ရက်နေရာတိုင်းမှာပေါ်လာကြလိမ့်မယ်။ဒါကြောင့်သင်ဟာအဲ့ဒီနေရာရဲ့ evangelist ကသင်ပဲ။ဒီနေ့သင်ဟာ Pelligri Graham တို့လိုမျိုးပုံကိုထိုင်မဆောင်နိုင်ပါဘူး။ Franklin Graham တို့လိုပုံကိုထိုင်ဆောင်မနိုင်ပါဘူး။ Rainha Bonkī တို့လိုပုံကိုထိုင်ဆောင်လို့မဟုတ်ပါဘူး။ Gathering Coleman တို့လိုမျိုး Daniel Colander တို့ကိုထိုင်ဆောင်လို့မဟုတ်ပါဘူး။ဟဲ့ငါတို့မျိုးဟိုဆရာကြီးလာရင်ကောင်းမယ်ပဲမဟုတ်ပါဘူး။သင်ဟာအဲ့ဒီမျိုးသင်ရှိတဲ့ပဝန်းကျင်သင်ရဲ့အလုပ်နေရာဒေတာရဲ့အင်ဝင်ကလေးသမားဟာသင်ပဲအဲ့ဒီပုံစံနဲ့အင်ဝင်ကလေးလုံးဝအချိန်ရောက်လာပါပြီ။ဒီနေရာစပြီးတော့အင်ဝင်ကလေးနှလုံးသားရှိရအောင်လူတွေကိုစပြီးတော့ ကိုဝရိချလို့ပါလူရေရှီကိုစပြီးတွားပါလူရေရှီကိုစပြီးပြောပါနောက်ဆိုရင်လူတွေကိုဖိတ်ခေါ်လာပါလူတွေကိုစပြီးတော့အပြားရဲ့အစီစဉ်ဒီမှာ join လာခိုင်းနှုတ်ခဘတော်နားထောင်ခိုင်းပြောင်းလဲဖို့အတွက်ဖိတ်ခေါ်ကိုပဝန်းခြင်းမှာတင်အားဖြစ်ပြောင်းလဲနိုင်တယ်သူတို့ရဲ့ညှောလင်းစရာတင်ဖြစ်တယ်အာမင်အဲ့ဒီနေရာမှာအတုံးတော်ခံပါဖျားသခင်တပားတွေရာကိုညှောလင်းစရာဒါပေမဲ့အဲ့အတုံးတော်ခံလဲသူတင်ဖြစ်တယ် hallelujah တင်ဖြစ်စေပါလို့အရောက်တိုင်းအာပီရဲ့နှုတ်ခဘတော်အားဖြင့်ဝင် nabla ရတယ်အရောက်တိုင်းမှာဖျားရှင်ကောင်းချီးပေးပါစေ